khám nhá đâu vậy, anh nhớ ra thì ba mới để xa ra này công dông là nó. Ra bị bị đúng không? Khám nhá khám nhá không dễ. Chứ không bố đủ đế đeo đi mà. Ồ. Thầy ra bị ra bị ra bị. Đáo vào nói. ว่าแล้วเนี่ยโหเข้าไม่ซื้อมาเนี่ยจ๋าล้าเสียงมันไม่ท้องไม่ซื้อพอเนี่ยเดี๋ยวแล้วกว่าชุบๆคั่นเลยล่ะเว้ยโหเว้ยตะๆตรอดๆตะๆหาดีกว่ามาบ่าวตัวจี้อ่ะมาเลยไม่รอดๆแล้วจ๋าตะนี้สิไปเลยครับไม่ซื้อเนี่ยโหชี้เอาลูกพี่รอมาสิจ๋า นี่ดิรู้ไหมรู้ยังรู้แต่จังเลยบาซี้เองไงบาซี้ไว้กว่าต๊อกตะตะขันต๊อกอ๋อเอาขึ้นเลยเอาขึ้นเสร็จมันได้อยู่อยู่หรอเสียบารู้เลยโหโมญัวโหเตกะเนี่ยบาไม่ได้เอาเปล่าซะเดี๋ยวเส้นนี้ผิดไปแล้วยางก็ถอดละเอาไปเลยเอาสุดแล้วไอ้เปล่าซะไอ้บาไม่ได้โหเตชะเช็คกันแล้วเฮ้ยเตชะวิโซนี่แบงค์เนี่ยนี่ไปเอาหมดลงไปแล้วเฮ้ยจนเราได้ไอ้ตัวเปล่าลงไปเสียโหตรุอ่ะแล้วจั่นหวยตัวกูน่ะกูก็ตั้งนี่ก็
定嘛。哎，苏某侬我说就对没有。哎呦，哎，对家里就对关了，要不说那个，我比前面都变不来。啊，好的嘛，对了嘛。啊，阿信你，叫。好嘅，叫。你也讲你老点凶呀？就侬要账呢，侬下面骗多少了？哈，没骗吧？我信你耶，我兄弟的面，信你了，信多少了？不啦？该不要信你，把面交出来。对了吧？阳光啊，这都是有几人啊？不就得管嘛？不老大多少面面是的了，就侬我讲家了，就侬拉开他吧。阳光啊，有几人？好的。胡教义，你好。哎，有几人坐在楼内？胡教义，楼外的等你叫老板，啥都留着嘛。是的，我说的，阳光啊，有几人坐在个？骗我是啊，得给骗。什么兄弟？就侬是嘛？对路子呢？得得是吧？ဒါပေမဲ့ဦးချစ်လိုက်နဲ့ကျွန်တော်နဲ့စကားပြောခဲ့တဲ့ကာလက2000တန်းအခု2000တွဲရောက်နေပြီအဲ့တော့အရင်ဈေးနဲ့ဘယ်လိုမှမဖြစ်နိုင်အရင်ဈေးနဲ့ပဲလုပ်ပေးပါဘောဆေကျွန်တော်နဲ့တော်တော်ရင်းနှီးလို့ပါဘလို့လဲရှင်းနေရဲ့ရှင်းနေရဲ့ရှင်းနေလို့တယ်မဟုတ်ဘူးပွဲစားပါရောလုံးနေပြီလားနှစ်သီးစားတော့မလုံးနဲ့တော့ရှင်းနေဆိုတာဒီလိုပါပဲဗျာလုပ်ငန်းမျိုးစုံလုပ်နေရတာဗောလုပ်ငန်းမျိုးစုံနဲ့ဆက်နွယ်နေတာလေဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဘောကျော်ကြီးကျွန်တော်တက်ကွင်းနဲ့မှာไอ้ปะทอกดิตันบลาจั่นดิละโอ้ติจาละจนเราแม่ๆมีรอเสียเสียโกเรนติกวนกูซินจิละโบก้องเมเทนเลยหอบเลยอ้าโซยตองเลยจั่นจนติกวนตั้วจาละเออแล้วโหติปอมมาแล้วตีจาเพียงไอ้หลุดแล้วตีอ๋อเสียเอ้าล่ะอุทุหนุเสียเอาอารมณ์ย่อไปดีแกดีติปอมอ่ะเราก็ไม่ได้ไม่ใส่ตัวดูอ่ะโหเนาะเจ้าอีถ้าดีกิซาตีล่ะอ่ะไม่ตีอูเสียเราชื่อเราซินแตกมะล่ะครับอยู่บาลงแกล่ะๆต้องไม่ยอมอ๋อตะเท้บาตะเท้ก็เลยจั่วล่ะล่ะเว้ยอุทุหนุทีติบัวบ้าจ่องตีจาเพิ่นบ่รู้ล่ะอ๋อดาล่ะจนตีตั้นป่ายเนติดเลยบ้าจ่องบ่รู้จนดีวินแน่มาตีตั้นปုံท่าอืมคอมพานีมาตีตั้นมาบ่สิดีเตวันแน่มาชี้เจติดดิอารมณ์คอมพานีบ่ายติดคอมพานีเยละออกมาเว้ยชี้อ่ะเนี่ยตีตั้นซะแล้วอ๋อตะทีอ่ะแหละจนแล้วเมมเบอร์วินตีวินตะอู้เลยบ่รอดจนเลิกป่ายกูชี้บ่าเฮาดูเลิกขึ้นแล้วซื้อยคอมพานีซื้อวันหาตีญาบีบ่พ่วยซ้อมญาติเจ้าก็เนี่ยอยู่บีเนี่ยกูบ้ามาแล้วไม่อยู่บ้ามาแล้วไม่ติดบดุมาแล้วบ้ามาไม่ติดทีไอ้รอบที่เลิกเสียไม่รู้
ကျွန်တော်လည်းဒီကအတင်းဝင်တယောက်ဖြစ်တဲ့အတွက်ကျွန်တော်လည်းကျွန်တော်ပိုင်ဆိုင်မှုရှိတဲ့အတွက်ကျွန်တော်လောက်ခွင့်ရှိတယ်ဒီမှာကျွန်တော်လောက်ခွင့်လောက်ခွင့်မရှိဘူးလောက်ခွင့်မရှိဒါခင်ဗျာကုမ္ပဏီစည်းကမ်းကိုဖောက်ပြတ်တာခင်ဗျာလောက်ခွင့်ကိုမရှိဘူးနော်တထည်အိုင်လောက်တီရင်သီးတဲ့စကားတထည်နေမှာပြောသင့်ပါဦးထင်းညိုခင်ဗျာဗျာကျုပ်တထည်ကိုဘယ်လိုဆက်ဆံနေတာလဲဗျာမင်းရလဲကွာတခင်အားကဂျွန်ဘာဝမင်းလိုကောင်မျိုးနဲ့ကစကားမပြောချင်ဘူးချိန်ကုန်လဲကွာနားလေလားไอ้นะสกาวโพซะโอเคเสียกูก็โชว์ได้ซะได้ล่ะအလိုပါလားပန်းလေးချက်ရှူလေးမျက်နှာမြင်လိုက်တော့မှပဲဘိုးလေးကြည့်ပါကြည့်ပါဦးပန်းလေးနဲ့အရန်ကိုကျက်သိရှိတာကြောရဟိုမှာပဲမိုးလေးအဲ့ဒါပြောတာဘောဆရာသမားကြီးဒေါသတွေကိုအလုပ်ထဲမှာထားခဲ့မောဟတွေကိုလမ်းပေါ်မှာပစ်ထားခဲ့တော့ကားတွေမပါပဲအိမ်ပြန်လာတော့ဟောအကျဉ်းသားတွေတို့ဘယ်လောက်ချစ်စရာကောင်းတော့ဟေးဥထရီဟေးကိုအဲ့ဒီမှာဖြစ်ခဲ့လို့ဟာမပြောပါနဲ့တော့ဆရာကတော့ရေပြောဖို့မပြောချင်တော့ပါဘူးမပြောရင်တခွန်းဟုတ်ဖြူလေးစိတ်နောက်ချက်ဖြစ်စီမှာစကားတခွန်းနည်းနည်းပြောမလို့ကဲဖြူလေးကိုပိုက်စာပိုက်ချက်လေးဒေါ်လေးသူနဲ့အတိုင်းမီးရလေကိုပေါ်ကြိုက်တဲ့နှစ်သလောက်အောင်ချက်ထားတယ်ဟာငါတလောက်ပါဒါဆိုတော့ကိုကိုစီးစီမျိုးတိုးတော့မှာဆရာသမားကျွန်တော်ပြန်လို့ရတယ်ဒီခဏမပြန်နဲ့အောင်ဟာကျေးဇူးတင်လိုက်ကြဗျာဘိုက်စာလာနဲ့တော့ပဲဟုတ်ခင်ဗျာစိုက်တဲ့ပြန်သွားလိုက်နော်ခဏမပြီးပြတ်တဲ့ကိစ္စခင်ဗျာပြီးပြောင်းရှင်းခဲ့လိုက်ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဟဲ့အဲ့ဒါကိုရေးသားချိုးပါလေးတင်စီဟာเฮ้ยเนี่ยแหละงัดตะลอกไปส่งหน้าจีล่ะกูก็ใจฉะทาเลยอ๋อฟิวเนี่ยกูก็ใจตีเลยบ่อันนี้ดูเนี่ยใจไม่มีหรอกดูนี่ฉะทาฮะอันนี้ดูอ่ะจ้ะเฮ้ยเนี่ยมุ้ยเนี่ยใส่ใจต้องจะมาเสียเยมาดูดิชิเฮ้ยเอาตัวลงก่อนล่ะอ๋อเข้าไปเยมีนี่ไล่ตาแฮ่มีเยเยพี่เยต้องไม่พี่ได้อยู่ล่ะกล้วยมาพี่จริงๆဘာဖြစ်ရလဲဘာဖြစ်ရလဲဒါဘာဖြစ်ရလဲအရေးတော့ကဘူလို့ကကြောက်ရမှာဆရာကြောက်ပါဘို့ဒီလောက်ပူတဲ့ပကံအောက်ကပကံပြန်လို့မပေးတာကြောက်ပါဘင်းအောင်တော့မရှိဘူးလားမစင်းသာဘူးလားဘောက်တူရှင်းစရာ तू ကဘာသူလဲ तू ကလေဒီနေ့မှရောက်လာတဲ့အိမ်ပေါ်တိကလေးမို့လို့ပါဆရာရဲ့တောင်းမှာပါလေကိုကွဲသားတဲ့ပကံစားဒေါ်တူပြန်ပြီးကျော်ပေးပါမယ်ဆရာရဲ့ဒေါ်တူကျွန်တော်ပကံစားလို့ကျွန်တော်ပြောနေမှာဟုတ်ဘူးကျွန်တော်အိမ်ပေါ်ပကံကွဲတာရှာတာကျွန်တော်မမြင်ချင်းမကြားချင်းဘူးလားတော်တော်သူသိရတာမယ်ဗျာဟုတ်ကဲ့ပါဆရာကြီးဟောဘာမှမဖြစ်စေဘူးဟုတ်ကဲ့ဆရာတော်ရမင်းဆက်စားလို့ရတော့ဒီလေကိုဘယ်တော့ဖြစ်မလဲအခုတော့ဒီချိန်တော့ပါမှာ။ဘောညာဘက်ဘလောက်ပဲမှုချေ။မနေ့ဆိုရင်အလုပ်ရှိရဆိုအတိမမြင်ဘူး။ဟိုဒါဆိုရင်ကိုကိုမနေ့စာစာဖို့တက်ခလေးသွားပြစ်လိုက်ကြနော်။
ဖြူလေးဖြူလေးရှင်မဖြူလာပြီကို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 ပါလေဖြူလေးမျက်နှာတက်ပြီလားတက်ပြီလေတော့တက်ပြီလားတက်ပြီဖြူလေးတော့ဘယ်မှာလဲကျူလီကတော့တိုက်ပြီးဆိုရင်ကိုနေစင်တိုက်နေတဲ့သဘောတူတိုက်ပြီးရင်ဒီသဘောတူဘာလို့ထည့်ရမှာလဲကျူလီ။မကြည့်ပါဘူး။ရှင်ဝေလေးကြုတ်ကြ။ဟောင်းကြ။အဲဒီတစ်ခေတ်ထောင်းနော်။ဟုတ်ပါတယ်။အဲဒီတော့ဒီနေပေါ်ကလို့တော့ပြီးလို့ပြဿနာကထားလာကျူလီ။နော်။ကောင်းပြီဆိုရင်တတ်တရရဲ့လိုခောက်ထောက်ပြီးရင်ဒီမှာလုတ်တင်ဟင်းထားလေဒီတိုင်းပါစေခောက်အဲဒီလိုတတ်တရရဲ့ဒီကလေးအဲ့လိုမဟုတ်ဘူးမာဒီကလေးကိုရှိမှထားတော့ပို့ပြီးတော့တတ်တရရဲ့လာလာပေါ်ဖြစ်တာပေါ့ဖြူလေးဒီယောဂန်တို့ပေါ်ပါရီအစားဒီလိုတသက်ရှင်ရှင်တသက်ရရလို့ညီနေရတယ်အဲ့ဒါကိုစီးစင်းလို့ခေါ်ရယူတယ်အရာတန်းကတသက်ရှင်တသက်ရရှိမှကိုယ်ကနိုးလာတဲ့ချိန်မြင်လဲမြင်ဝင်မှာဒါမှစိတ်ကြည်နေမှာနော်ရေရဘူးအင်အားရှင်မဖြစ်နေပြီအရာတန်းကိုတည်တည်လေးကစားစီးစင်းရတဲ့ကြာလောက်တက်လာမယ်ဟုတ်ရတယ်ဟုတ်ကောနောက်တော့မဖြစ်စင်တာဟုတ်ကဲ့ဖြစ်လို့အခေါ်ပြလားဒီလိုဆက်ရှိဟာမဟုတ်တယ်လေစုံလို့ပါလားဖြူလေးဟင်ကိုကွက်တက်လေဖြူလေးကပြင်တာငါဖြူလေးပြင်တာလားဟာတော်တူရောရှိပါလေဆရာဆရာအကျက်ဖြူစင်တက်ရှိနေပန်းလေးလေးနေပါကောင်းတယ်ยกให้ประมาณนี้ชื่อซาริฮะฮะคุณบายลุอ๋อเสียอ๋อ Siam มันเนี่ยเวลาได้เออคุสมีกวดบ้านมึงมีเราเหมี่ยวไปนี่ล่ะเสี่ยคิสมีกวดบ่าวอือเนี่ยอ๋อโอเคเป็นเป็นมีเราเหมี่ยวไปในเนี่ยครับแล้วมีชื่อตาไม่ถูกออกอือไอ้อภิญโหโอเคติดๆเนี่ยมีโอซาจุ้ยอ่ะแล้วดีโลซู้เป็นမျိုးဆိုတာရေသိမ့်မကြိုက်ဟုတ်ပြီးတော့ဒီမှာထောင်းနေတဲ့ရွက်ဒီเนาะဟုတ်ဒီခွာဟုတ်ဒီရွက်ဒီပြုတ်ဩပြီးတော့အခုဒီမှာရှိဒီမှာတရွက်อาเสียเสียอันนี้มาปูนี่ดิฉิเด้เสียไอ้หลูช่องนี่เนี่ยยั่วดิวะเผ็ดดอมาพอมาชื่อดิอป่วนนี่ดิอ่ะอาตันน่ะมาวะฮ่าเสียတော့ซีบวยไอ้กิเซ่มาจ้วงจินดล่ะอูมุดิติปิ่นปั้นเป็นนี่ปูสุปูถองเนเนี่ยดิเนี่ยจ้วงจินน่ะเว้ยเสียอาดิเนี่ยใจอุ้ยมุดิเนี่ยจะรอตีนพี่เนาะอูเนี่ยนอกเนี่ยอย่างอย่าดิมาติปิ่นปั้นเป็นนี่ปูสุปูถองเนี่ยมาနှလုံးသားနှလုံးသားနဲ့အချိန်တိုင်းမှာပြုစုပြုတော့ဗျာနှလုံးသားနှလုံးသားဟုတ်ဟင်ကဘာဒီနေ့လောက်သွားမှာလဲသွားမှာဘောဖြူလေးဒီနေ့ကုမ္ပဏီမှာလေးစီးပွားနှစ်ခုလောက်ရှိတယ်ကိုကိုဒီနေ့လောက်ပြန်ရှိပါအဲ့ဆိုလို့ရှင်လေဖြူလေးလိုက်ခင်မယ်နော်ဖြူလေးဘာလဲလောက်မှာရန်ကုန်ပြောင်းသွားရဖြူလေးတငယ်ကြီးอ่ะအခုဒီမျိုးကိုရောက်နေရဲ့အဲ့ဒါဖြူလေးသူ့ကိုသွားတွေ့မှာကြည့်လေကိုကဒီနေ့အလုပ်တွေညမှာဆိုတော့နောက်နေ့တော့တောက်လို့မရဘူးလားခွာလေကိုကအလုပ်မှာလည်းဘာဖြစ်လဲဖြူလေးကိုလိုက်ပို့ပေးလေပြီးရင်သူ့အိမ်ရှင်းမှာထားခဲ့ပြီးလို့ရှိရင်ကိုကလှုပ်ဆက်သွားနော်မရဘူးလေမိန်းကလေးတယောက်တည်းအိမ်လည်းသွားတော့ကိုကမကြိုက်ဘူးအိမ်လည်းသွားတဲ့မိန်းမတယောက်ကအပျော်တွေများလာလေဒီအပျော်တွေများလာရင်အပြက်တွေဖြစ်လာလေပြီးတော့မိန်းကလေးတွေစူးမိပြီဆိုရင်ဇာတ်ရည်ရှုပ်လာတဲ့ဖြူလေးမဖြူလေဒီကလေအိမ်တော်တဲ့မိမတယောက်ကကိုလင်သားမှာပါပဲနဲ့တယောက်တည်းအပြင်သွားတော့ကိုမကြိုက်ကိုကောကလည်းဖြူလေးကနေရှိတဲ့ဒီအိမ်ထဲမှာပဲနေနေရတာအခုကလည်းငယ်တငယ်ချင်းလာလေ
ठुले अप्याओ शानी है माम होता क्या आप जुले कुको आ रहे नहीं चाहिए कुको रहने लाइक बुक में हो गया जुले आ इन्हों से मारी चिंगू इन्हें मास बोले इन्हें मार नहीं आ क्या ओ कुम्भी मची ना ले ऐ ले जाऊं काले से निकल अबे अबे लागे नहीं वीडियो देखी मत। जिसे मैं भी नहीं देखना बाबू, जिसे मैं नहीं देखना चाहिए माँ। आ ए ला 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 नहीं। ला ला नहीं। तमी, मेरे यहाँ ला ला नहीं देखे। यो, देखे चाहिए ना। नले, तो ठीक है माया मलाड़ो ले देखे नहीं देखना ला ला बाबू। ऐ नमो बाबू देखे चाहिए। माले ली, यो लोग य มาย้อมเนี่ยตะบะหลอกชื่อไปอ่ะตะเงินจริงนี่อกลงเนี่ยแหละตุ้ยไปตัวไปนี่เดียวไปจ๋าเนาะมาตะบะก็หลอกสุเปลี่ยนเนาะมาหึนี่เปลี่ยนเนาะมั้ยมาเลยนี่โหตุ้ยจริงเนี่ยอ่ะมันน่ะกางๆกูโก้หลอกเปล่าดิกูก็ยันนี่จ๋านี่สิไล่ปุ๊บไปมั้ยกูกูแหละล่ะอืมเราไปโหลดเลยเฮ้นี่มีตาสิล่ะอืมกูก็กูเลิกตัวได้เลยอ๋อขอบยามีกูกูแหละนี่มีตาเนี่ยตะจี้เลยสุ อีหะกูก็งาแท้อัตตะเนเนยอจีอ๋ออะล่ะจังวุชิเมเนี่ยกุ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 แล้วผิดเนี่ยอูทําไมไม่ตื่นเอาซะเปลี่ยนดิบาไปผิดๆบ่ฮะงาตะเงินจริงเนี่ยดีโหลไต่จี้ฉั่นจี้เนี่ยช้ําตาเนี่ยเมียเราดิงาเลยยังอ้าจ๋าล่ะเว้ยเฮ้งาเอาเลยลิกูตั้วไม่ไปนี่บะสิฮะก้าป่าไปแล้วดีโหลไต่จี้ฉั่นจี้ไปเนี่ยโพยเดียวเราเนี่ยตื่นเลยสิงาเอาเตไปบ่ล่ะเฮ้ยเมียวเนี่ยลุกเปลี่ยนดิจ้องๆมาเจ๋งบ่เปียกกูบา
มิวเรียลิงูวารุตะนาเอรัวเลยเนี่ยตุ้ยจิงรู้เลยฮะแล้วตรุชิตัวเนี่ยงาหนูมิวเรมาเฮาชิงไว้จิจ๋าเลยไล่มะเอ้ก้าวหน้าเว้ยงาเลยตะเนตะเนไอ้มานี่อ่ะเปี้ยนนี่อ่ะฮะอะไรเยอะชินตาจิเว้ยเนาะเอ้ถ้าซวยงาเอาไว้เล่ไล่มาเล่ไล่กันล่ะไปไป ไม่เลยใช่ยังไม่อยู่เป๊ะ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 ตัวมันเลยยังงอนี่ยังไม่เลยพี่เล่นตั้งไงจริงๆนะดูดูได้ไล่ตามเลยฮะๆๆมันผิดบ่มันผิดบ่ตะมี้เลยมันผิดบ่มันตัวบ่เลยเนาะมันตัวบ่เลยโหทีแค่ลูกเสียเปียแล้วลูกสิเลยตะมี้เลยก็ไม่ด้วยอดีตทุกสุขานี่มาบ่ก้านด้วยบ่แหอดีตตุ้ยอ่ะกูก็เลยไอ้โหเปลี่ยนๆเกมผู่เล่นอิ่มยาอ๋อเปลี่ยนละแกเนาะฮะไม่ผิดบ่ติเลยไม่ผิดบ่กวนเองกวนเองล่ะบ่าบ่ารู้ม
ကောင်းနေကောင်းနေမကောင်းဘူးမကောင်းဘူးအဲ့လိုမဖြစ်ပါဘူးသမီးမဖြစ်ပါဘူးဘယ်နည်းနဲ့မှကိုမဖြစ်ပါဘူးသမီးရဲ့အဲ့ဒါတူမလို့သွားလို့ကသွားပြန်လို့ကပြန်ဆရာကတော့ဟိုက်သမီးလေးကိုခုံသွားပါနဲ့မလီလို့ပါတယ်မဖြစ်ပါဘူးခုံသွားပါနဲ့နော်အဲ့ဒီတို့သမီးကဒီရင်ကအင်ရှင်မမဟုတ်ဘူးလားဟုတ်ပါလေအင်ရှင်မတယောက်နေနေတော့ကိုပိုင်ဆုံးပြချက်နဲ့သွားလာခွင့်တော့ရှိရမှာပေါ့ ဟုတ်ပါတယ်သမီးလေးသမီးလေးရလေဒီအင်ကြီးရဲ့အရှင်သခင်ပါပါဒါပေမဲ့လို့ဒီအင်ကြီးရဲ့အရှင်သခင်ဖြစ်တဲ့ဆရာကလေသမီးလေးကိုစောင့်ကြည့်နေပါဆိုလို့အမိန့်ပေးထားလို့အန်တီတို့ကကြည့်နေရတာပါကွယ်တကယ်လို့သမီးလေးများမရှိတဲ့ချိန်မှာဆရာရောက်လာခဲ့လို့ရှိရင်လေရာဇွေအိုးတုံးတဲ့ထိုးတိတ်ငင်းနဲ့တိတ်ငင်းနဲ့မိသွားမှာတိတ်ငင်းနဲ့ကိနေပြစ်စားမရှိဘူး ไก่เงี้ยไก่เนี่ยสุดยอดคุยพี่เนี่ยไม่เก่งใช่ไหมอ่ะสุดจะไม่รู้คุยดิเอ้ยบ่ไปไปเนี่ยอันนี้ดูใจใจแต่มุกเดียวเลยแต่ไม่มีเยอะแยะเวลาเก่งไหมเนาะอ่ะเดี๋ยวไม่รู้ต้องให้ผมไปไปบ้าบุ้งไปบ้าบุ้งแต่ไม่เยอะไม่ตัวบ้านเนี่ยไม่บ้าบุ้งลุงไก่ไม่ต้องจ้าเลยเฮ้ยชิคก้าแต่ไก่บุ้งนั่นแหละฉันแต่ไก่ปุ๊บเลยไม่ต้องไม่เลยนะ
ไม่มาที่นี่เดี๋ยวล่ะนี่ว่ะล่ะพาเลยกูเปียละมันไม่ติดหรอกซอซีซีไล่กินหาเลยดีล่ะตอนนี้ตัวตัวกูก็มันน่ะก็บอกเลยดิยังงัวยอมเนี่ยพี่เล็กตังเงินเลยสุดาโอเคยอมไม่มีบาสิอ๋อโอเคไม่ยอมตุยอ่ะรอวันต่อไปโอเคกูยังเอาเนี่ยตุยอ่ะเลยวันต่อไปမျိုးကလေရန်ကုန်ကရောက်လာဆိုတော့ဒီမေမျိုးရောက်တော့တငယ်ချင်းတွေနဲ့ရုပ်ရှင်ကြီးကိုချိန်လာလို့လေအဲ့ဒါကိုဇမင်းမျိုးခဏတော့ထိလိုက်ပါလိုက်ဟုတ်တယ်ကိုကိုရဲ့ဖြူနေရလေတငယ်ချင်းတွေနဲ့မတွေ့ရတာကြပြီဆိုတော့အာသူနဲ့ခဏလိုက်ပါမျိုးသူလေရုပ်ရှင်ကြီးနေလာတယ်ဟာမျိုးတွေကတကူးတွေကဘာမှပြောစရာမလိုပါဘူးကြောက်ကြောက်ကဲဆလာအမကားတွေရောငင်းလေးကားတွေဒီလိုကြည့်ကြင်တော့ကြည့်ရောကိုယူလာခွာလေဒီဗီဒီယိုကားရနောက်မှအိမ်မှာကြည့်လို့ရတာပဲနောက်ပြီးဖြူလေးလည်းအမြဲအိမ်မှာကြည့်နေရတာဒီခါကလေးလေအပြောင်းလဲလေးဖြစ်အောင်ဖြူလေးရုပ်ရှင်ရောမှာသွားကြည့်ကြဟာဖြူလေးရဲ့ရုပ်ရှင်ဆိုတာလေလူပေါင်းစုံနဲ့ပတ်သက်ဆက်နွယ်နေနေရလေပြီးတော့လူတွေအငွေ့တက်တယ်လေဖြူလေးနဲ့ဖြစ်မှာမထင်အဖူလေးပါကကြည့်စင်တယ်ကိုကိုရအောင်ရှာပေးမယ်အဖူလေးအိမ်မှာပဲကြည့်ဘယ်မှမတော့ဘူးဟောတနေ့ဒီမျိုးမီဟာဟုတ်ပြီမမျိုးမီဘူးလေကျွန်တော်ဇနီးကိုလာပြီးတွေ့ဆုံတယ်ပြောချေစုတင်ပါလားဟောအချိန်ရမယ်ဆိုရင်ညစာပါဆက်လို့ရပါတယ်မစားတော့ပါဘူးကျမရန်ကောလာတာဆိုတော့ငွေချင်းတွေချိန်နေချိန်နေရတယ်ကောင်းပါပြီမကြောက်ရည်တရားဧည့်သည်ကိုသူသွားခြင်းနဲ့ရာဒီရောက်ဖို့ပြလိုက်ပါဟုတ်ပြီဆရာကြီးမမလေးပြန်ပြောင်းအောင်နားခံนี่สร้างท่านได้ไหมล่ามีเลสอันนี้ล่ะแล้วก็เลยมีเนี่ยซื้อตัวไอ้เนี่ยปั้นละละนี่ด้วยหนูพยาบาลติมวยล่ะล่ะมีปั้นอยู่แค่เนาะเฮ้โฮโฮโฮเฮ้มีมีนี่กูဆရာသမားဒီနေ့ဟိုလေလံဘွားမှာတွေ့တဲ့ထွန်းညုံဆိုတဲ့လူကကိုတကတက်ကောမှာဆရာသမားနဲ့စကားများတဲ့လူပါဟုတ်တော့တဲ့ဟုတ်တော့ဒါကချော့တယ်ဟိုကဒိုးစက်ဒီကဒိုးစက်နဲ့ဒီလံဘွားကဒါရတယ်ခါနဲ့ရင်းတယ်အဲ့ဒါလိုတာပေါ့ဆရာသမားရဲ့ဒီနေ့ပဲကြည့်ပါလားမန်လေးရဲ့ကုံတွေနဲ့ပေါင်းပြီးဆရာသမားကိုခုံညင်းလာချင်တာလေဟာဆရာဟောက်လဲဟောက်လဲဒီကောင်နေပြေးနေတာတန်းနေတာပဲငါကြွက်တယ်ဒါရောကြောင်လာရင်ကြွက်ပါပြေးရမှာดอดูดอดูทำอะไรทำดูแล้วแหละมีเอ๋ยมีเอ๋ยแล้วน้องดีไปเอาบุหรี่ก่อนละมีมีตื่นท่าละมีตื่นท่าละมึงเอาอยู่ใจฮะง่ายมาเลยมึงซิกเอาเลยไม่ได้อยู่ละฮะง่ายนี้ที่แม่นี่ไม่ใช่แม่นี่ตะมีหลอกท่าละเดี๋ยวนะမဟုတ်ပါဘူးဆရာလေမမလေးကလေအဲငုံးမှာထားဆိုလို့မြေးထားတာပါဂျမင်းကထားခိုင်းတာဂျမင်းဘီယူဂျမင်းဘီယူဂျမင်းဘီယူဒီဘက်ဟိုဘယ်လိုပို့လဲဟာဖျားဘက်ပို့လို့ချိုးလေးဒီမှာထိုးလိုက်တာပါဟာမင်းကတော့တက်လောက်တာဟမ်
ငါမချမ်းမင်းကြီးနဲ့မင်းငါ့ကိုတတ်တတ်လှုပ်လာ။မင်းငါ့ကိုစော်ငါနေရလား။ငါချင်းချင်းစီမကြီးနဲ့မကြိုက်ဘူးလို့ငါပြောထားတယ်လေ။ဟမ်မဟုတ်ပါဘူးကိုကိုရ။ကိုကိုမကြိုက်တာခင်ဗျမသိပါဘူး။ဟမ်မင်းမသိဘူးလားဆရာက။ဟမ်ငါချင်းချင်းစီမကြီးကိုငါလုံးနေ။လုံးနေ။ကြက်တယ်မရှိတော့ဘူးငါ့ကိုမတင်နဲ့။ငါတော့ဆူမှာမလုံးနဲ့ကွာ။ကောင်းမှာတူတယ်ဟုတ်ကောလေအငင်းစင်းနေလို့ညင်ရကိုတို့ရေဆူလာပြီကိုစိတ်တွေချိုင်းလာတယ်ကိုစိတ်တွေဘလို့မထင်းချိုးလို့မရတော့ဘူးဖြူလေးဒီလိုဖြူလေးနဲ့ဘာမှမဆိုင်နော်ဖြူလေးနဲ့ဘာမှမဆိုင်ကိုစိတ်ကအဲ့လိုစိတ်ရိုင်းနေဝင်သွားတာပါကိုကလေအငင်းစင်းပဲနေဆိုရမ်းမှမှာဖြူလေးဟမ်ဖြူလေးကိုနားလေပါဖြူလေးကိုခွင့်ပြုတာနော်ဖြူလေးနော်ငုံငုံနဲ့ပြူလေနော်ပြူလေနော်ခုနားလိုက်ပါဘာမဟာဟမ်ထိုင်နေပြောဒီဝါကျွေဝါကျွရင်ဟာဟန်ဒီရဲ့ဝါကျွဘုရားနှစ်လောက်လုပ်ပါသေးတယ်ဟန်ဒီဟောမဟုတ်လားသူကမအောင်ပြောထားရလေဘယ်လိုမှမလုပ်လာမတွေ့တာချောနော်အဲ့မှာလုံးမနေနဲ့နော်ဒီရဲ့လို့တာမှောင်လိုက်မပို့ပေးဘူးဆိုလို့ရှင်အဲ့ဒီပါတာဟန်နောင်းလို့သွားလိုက်ဟာဟန်ဒီဟန်ဒီအိမ်တော်တယ်လေတယောက်တော့လုပ်မရအောင်ပြီးဟန်ဒီကိုအောင်စိတ်မချောင်းအောင်ချိန်လုပ်ပြီးလိုက်ဖို့ပဲတကယ်နော်တကယ် promise ကဲဂရီပါနေဂရီဂရီအားလုံးချစ်တာမောရှိလာကြရင်ဟန်နီရဲ့တငယ်ချင်းဝယ်လို့ရှိရဲ့အဲ့ဒါဟန်နီကြီးဟန်နီလေဒါလေးဒါလေးအစ်စ်ခွဲပေးဟန်ဒီရဲ့ပြောစရာမလိုပါဘူး။ဟန်ဒီတော့နော်။တကယ်။တကယ်။မောင်။မောင်ကဟန်ဒီတက်ဆိုလို့ရှင်အမြဲ ready ဖြစ်နေနော်။ ready ပါပဲဗျာ။ဟန်ဒီတက်ဆိုအမြဲတမ်း ready ပဲ။မောင်။အပီတော့ဟမ်ဟယ်လို့နော်မယုံမအခုကားတက်တယ်နော်မယုံကအာမောင်ဆက်တာရှင်းလိုက်ပြဟန်ဒီရဲ့ဒီမှာမုံနေမှာစင်းနေတယ်မပြတ်သေးဘူးနောက်နေမှာနောက်နေမှာနော်မဟုတ်လဲဟန်ဒီကြည့်ချင်ပါတယ်ဆိုမှပဲရတယ်နောက်လည်းမပြလို့ရှင်လဲမျိုးရဟန်ဒီတငယ်ချင်းတို့ဖုန်းဆက်ပြီးတော့လိုက်ပြခိုင်းလိုက်မယ်ဟာဟန်ဒီကလည်းကွာဟိုတနေ့ကလည်းမောင်ပြန်မရောက်ခင်ဟန်ဒီအိမ်ပြန်လာနောက်ကြတယ်လေဘာဖြစ်လဲမောင်မလိုက်မပို့ပေးရကဲပါနေရမောင်လိုက်ပို့ပေးဟုတ်ပြီနော်အခုတော့မောင်စီရင်နေဖြတ်လိုက်အောင်မယ်အဲကြလိုက်ပို့ကဲနော်တကယ်အဲ့ဒါကြောင့်မောင်ဝင်ချစ်တာThank you.
ကစီဒီလက်စွပ်ကလေးရကြည့်ပြပါဦးစိတ်လေးကိုဗရမားလေးကွတ်ထားတာလေဟဲ့ဘူးစီလက်စွပ်လေးကလှလိုက်တာနော်ဒါကလေရှေ့တစ်ဘက်တော့အမောင်နဲ့တူတူ shopping ထွက်ရင်တော့မဝယ်ပေးရဘယ်လောက်လောက်ရှိပါ100လောက်ပဲရှိရဲ့ကစီဒီလက်ကောက်ကလေးကစိတ်လေးကိုဗရမားလေးကွတ်ထားတာမင်းရလေးရောကောင်းတာလားနော်ဘယ်နဲ့လဲလူစီသဘောကျရဲ့လားလူစီကလေအိမ်မှာစိတ်နေရတော့ဆက်လိုက်ရများတယ်ဟိုလူစီလိုချင်တာကဗရမားအကြီးကောင်းကောင်းတည်တတ်ဗရမားကြီးပဲဆက်လိုက်လို့ချင်တာဟိုကစိတ်နေနဲ့နေရောထားရဲ့ဆိုတော့အဲ့ဆိုရင်လူစီကတို့မိုးကုတ်တင်းထွက်တဲ့ခုပြမယ်အာဝမ်းဆက်လိုက်ရှိအားလူစီရဲ့ကြည့်ကြည့်ပါအောင်ဘယ်နဲ့လဲဒီဇိုင်းတက်ကလေးနော်သူကလက်ကောက်ကလေးရောလော့ကက်သီးလေးရယ်လက်ကက်ကလေးရယ်ကွာနောက်ကျဒီလိုကြောက်မျိုးတွေရချင်မှရတော့မှာကွာဒါလုံးဝသွင်းထွက်အစ်စ်ကလေးရှီဟောက်ဖြစ်စီလေးနဲ့တူတယ်ဟုတ်တယ်လို့ဆိုရအသဘောကျသွားပြီလားနည်းနည်းတော့သိရယ်သိရလဲရိုစီနဲ့အရန်လှရယ်ရိုစီရဲ့ဝတ်ကြည့်ပါအောင်ကဲရိုစီလက်လေးနဲ့ဘလောက်လှလဲလော့ကက်သီးလေးဆိုလဲရိုစီရင်ပြလေးနဲ့တွတ်ကြည့်လိုက်ပါအောင်ဟာလေရန်ကအဲရိုစီရဲ့ဒါမျိုးကရှားသွားပြီကွာမောင်လာရပြတ်ကြည့်လိုက်အောင်မယ်လေဟိုရိုစီကိုလေနောက်ခါလာလို့ရှင်နည်းနည်းကြီးကြီးဟိုထောင်ဝင်းကျင်လောက်ပေါ့နော်ထောင်ဝင်းကျင်လောက်ဟာလေးပဲယူလာခဲ့ဆက်လိုက်တော့ရိုစီဒါလေးလည်းယူပြအောင်လို့ယူတိုင်းနော်မောင်ကိုပြတ်ကြည့်လို့စိတ်တည်ဆုံတော့ယူမယ်လေဟာကားလာပြီမောင်လာပြီနဲ့တူတယ်ဘယ်ငယ်ချင်းတွေရောက်နေကြတော့ဟုတ်တယ်ဒါဟဲ့ဒီငယ်ချင်းစစ်စစ်လေးပြစီလာကြတာဟောဟုတ်ကဲ့အဲ့ဒီလောက်ဆက်ချက်တော့ပMom? Hmm? Jen? ตังหวาบะลิตังหวาซาไปมาเลยกระจิบีเนี่ยบะวอฮันนี่อ่ะกระจิบีเนี่ยบะสุโอ้ยเวต้อละตองเนี่ยโตอ่ะมามะตะกางวยซองโนช้องตาโหลดามาโอเวอร์ซีโอช้อปปิ้งถั่วอ่ะสุต่อดิฮันนี่เอมาหม่องลูกกะติดโรงงานสุรอไอ้ดีไซน์ตองมาซินดีมาบ่อะจังฮันนี่ไล่มะล่ะโหลเมยดาเดี๋ยวฮันนี่ไล่มั้ยสุยหม่องอ่ะมานี่ถ่ายซ้ายตอกอีออเดอร์เนี่ยซะอกงซีซินอ่ะချောင်းဒါရေးပြဆူလိုက်မယ်ကဲဒါပြန်လည်းဟန်နီတဘောပဲနော်အဲ့တော့မောင်ကတော့မင်းပြန်ခီးထုံးမှာဘယ်လောက်ကြာမှာလဲမောင်အာအများဆုံးကြာလာတစ်ခါပေါ့ဟာနေဟင်ဟန်နီမရှိဘူးဆိုပြီးတော့ကဲဘုမစူးစားနဲ့နော်ဟန်နီရဲ့မောင်အလုပ်ကိစ္စတော့မှာနော်ဟိုမှာလေအဲ့ဒီသားမှာမောင်ရထားတဲ့တစ်တီရမရအဲ့ဇုံးနဲ့တွားမှာဟန်နီနော်ဘာပြောပါမှာပါစိတ်ချမယ်နော်စိတ်ချနော်စိတ်ချဟန်နီThank you.
လို့စီမနေ့ကမျိုးရဲလာမယ်ဆိုလို့ဇင်းတို့ကမျှော်နေတာဟုတ်တယ်မနေ့ကမောက်စီကဖုန်းဝင်မယ်ဆိုတော့အိမ်မှာပဲဖုန်းကိုမျှော်နေလိုက်တော့တယ်အဲ့ဒါကြောင့်မထွက်ဖြစ်တာဇင်းဇင်းဘာလို့လဲမအောင်ခေါ်လာမောင်လေးကစင်ကာပူကပြန်ရောက်တာတလပဲရှိသေးတယ်အဲရိုစီကိုတွေ့ချင်တယ်ဆိုလို့ခေါ်လာပေးတာရိုစီတို့တတိယတည်းရဲ့ဆူဆောငါအိမ်ထောင်ကြပါပြီနော်အရင်တော့လို့တငယ်ချင်းကတငယ်ချင်းလိုပဲနေမယ်ဟုတ်ပါတယ်တို့ကလည်းရိုစီကိုတငယ်ချင်းတယောက်အနေနဲ့လာပြီးတော့နှုတ်ဆက်တာပါရိုစီကအရင်တော့လို့လှနေစေပဲတော့မရိုစီမနေ့ကဒေါက်ခင်မကြီးမှာအရန်ဝိုင်းကောင်းတာအဲမရိုစီလာမလားလို့ဇင်းတော့ညှောနေတာဘာဝိုင်းလဲငေါ်ဒီဝိုင်းလေအော်ဒီနေ့ရောလှုပ်ဖြစ်သေးလားဒီနေ့အချိန်လေးမကောင်းလို့မလုပ်တော့ဘူးဟုတ်မရိုစီအိမ်မှာပြင်းနေတယ်ဆိုအပြင်းကြီးကစားမလားဟုတ်ဒီချန်နေနဲ့ဒီတိုက်ထဲမှာဆိုရင်ပို့ပြီးလုံချင်တာပေါ့ရူစီရလဲမောက်ခီးသွားနေတယ်ဆိုတယောက်တည်းပြင်းနေတာဝိုင်းလှုပ်လိုက်ရင်တော့မဆိုးဘူးနော်โอเคအဲ့တော့ချိန်လိုက်မယ်နော်โอเคစိတ်မကောင်းပါဗျာတဲ့တောင်းသွားတယ်ဇော်နေမနိုင်ရဟဲ့ဘလို့လဲလို့စီစက်ကစားအောင်မစိတ်တော့မကောင်းအန်ဂျေဘလို့လဲစက်ကစားအောင်မလားအန်ဒီဆိုရတော့အစ်စီလူစီကိုမေးလေကဲလူစီစက်စကားအောင်မလားစက်မကစားအောင်ဆိုလို့ရှိရင်လူစီလာဆိုရင်တော့မပေါ်လူစီနေအရင်ရှုံးနေရနော်ကစားအောင်လို့လားဘယ်လိုလဲမြောက်မှာလက်ချက်ငွေလည်းမရှိတော့ဝေမရှိတော့ဘာဖြစ်လဲဝေမရှိပေမဲ့ရွှေရှိရယ်စိတ်ရှိရယ်အိမ်ရှိရယ်ရှုံမာတဲ့သတိမာကြီးရယ်လူစီမှာလည်းကစားရတာကိုကကောင်းမှုရာမှာဟိုဦးရဲ့ကောင်းနေပိုင်နဲ့စီးစိမ်နေတာလူစီစီးစိမ်နေပဲလေကဲအားလုံးပဲခဏစားဟာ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 你把路看得要他嘞你算啥我算个啥嘛不嗯我为你娘一奶奶你妈的我记录我把记得我也你为你妈屁事情这么个啥嘛所以你把手表你啊嘞我个啥人说我谁表不行我转我个啥了把屁嘞你先我吧哎都拿你嘛真重喏不是所以说你哭了干啥了如今都搞不散不不是我还娘他的事情我不如是咱们是要你把伞嘞我还不用好找我一定要好找喏多少是说你多少不是我跟他媽媽幹嘛把你養家事業你幫我幹嘛不要你啊露西啊你那個呢掉給來年年都啊你沒來比啊沒有我吃的那龍的啊你那沒都沒事露西啊你怎麼沒去你怎麼去叫露西說說你呢喏露西啊露西啊你幹嘛你露西啊你叫他來不搞說說你好的，好的，收到电话吧。OK， 是。罗先生。是，哎，没事，哎，是。是啊。OK， 是。还有呢。我哩，我。我哩，我哩，你呢？我哩，我。OK， 叫那罗先生注意点，那。老公，带个老人去找黄梅。干嘛哩嘞？干嘛哩嘞？谁嘛的多啊？老刘，把你呢家嘞？不住嘞嘞。我这这这这，罗罗西怎个进的吧？是，那罗西怎个进？那都我们家伢子快外跑人家了嘞，啊！叫也不答应，我快外跑人家嘞，
抓下去！抓下！快抓下！抓抓！快抓下！抓抓！抓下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 ！
So so not me. Come on, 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 你干嘛好下去了？下去！我们现在就把路包都一毛不给，方便的人碰见人没嘛？那好，你也就把我送回来。送回来不？俺俩今天带俺女的。那好，你给俺哥整的，你给俺哥带俺女的，谁给俺哥？你有你老婆，你有婆，你给俺的。哎，再有的不，你再弄啥别的嘛？哎呀，咋地个了？你把爷搞定，你也搞了，看看那个车，我那里那个不好讲的，你老实了。 我比妈呀，搞了差，你看看我老师干嘛？你洗头不冲，洗脸不洗，把这两个病，这两个病人，你帮我来没嘛？哎，啊啊啊！没，没我赶紧的出来。是我他妈帮不了你了，帮不了你了。哪里能帮得了你？帮不了你，没有没有救，没帮了我干嘞？我干，我帮，我干啥了？帮不了你没嘛？哪里能帮得了你？帮不了你，你给我干啥？ 啊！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 
ကမကောင်းခဲ့တဲ့လူတယောက်ပါသမီးရဲ့အဲ့ဒါကြောင့်သမီးလေးနဲ့အိမ်အောင်ကြတဲ့အခါမှာသူ့ရဲ့ခြေစနေလေးကိုတစ်တပင်ပန်းတပွင့်လို့ပြုစုပြောထောင်ပေးနေတာပါသမီးရဲ့အထင်မလွဲပါနဲ့တော်ပါရောပါရဲ့ကိုကိုဖြူလေးကိုချက်တယ်ဆိုတာတစ်တပင်ပန်းတပွင့်လို့ပြုစုပြောထောင်ပေးနေရမဟုတ်ပါဘူးအဲ့လောက်ကြိုက်တဲ့အဲ့ကလေးတစ်ခေါက်လိုပဲသူအလှကြည့်ဖို့သူစိတ်ချမ်းသာဖို့အတွက်ဖြူလေးကိုမွေးထားရလို့ပဲဖြူလေးခံစားမိရဲ့ဟွန်းဒီနေ့သမီးသဘောပေါက်လာပါမယ်သမီးအိမ်မနေရပြင်းနေလားပြုတဲ့ဟင်ဒီမှာနေနေကြတယ်ဟောပြုလေဟိုလေကိုကိုမျိုးလေးပြန်လာတော့ရုပ်ရှင်ပါလေနေငယ်ကြတာကအတိတ်တင်နေလေပြုလေအိုက်ကအရန်ကောင်းနေပြောတယ်ပြုအိုက်ကလေးကမင်းသမီးကတဲ့ဖြူလေးနဲ့ရမ်းတူတယ်ပြုဖြူလေးနဲ့တူတော့ဖြူလေးကကြည့်ရမှာပေါ့ဖြူလေးကြည့်ကျင်နေဆိုရင်ဟိုလိုက်ပြပြမှာပေါ့ဖြူလေးတကယ်ဟိုဆရာသမားဒီနေ့ရုပ်ရှင်သွားကြည့်လို့မဖြစ်ဘူးလေမနေ့ကပဲညွန့်နိုင်မှုပြန်လာတော့ဒီနေ့ပါတီကိုဆရာသမားတို့ဇနီးမောင်နှံလာခဲ့ပို့ဖိတ်ထားတာလေမသွားတော့မကောင်းဘူးဟုတ်တာပဲကျွန်တော်မိတ်နေကြတာဟာဒီလိုပါလားခင်ဗျအဲ့ဖိတ်ထားတဲ့တင်တာပွဲကိုဂျူလေးကိုခေါ်ပါမယ်ဂျူလေးတင်တာပွဲလာရမယ်ဟုတ်လားလာရမှာပေါ့ဂျူလေးဂျူလေးကကိုယ့်ရဲ့ဇနီးပဲနော်သူတို့ကတရားဖိတ်ထားတာဆိုနော်အဲ့ဒါကိုမလေးရပါစို့လေဖြူလေးလည်းပြင်စင်ပြရတော့ဖြစ်တယ်။ဟုတ်ပြီ။ဖြူလေးလည်းအလားအသုံးပြောင်းပြင်ဟောဒီနာဘွဲပြီးရင်ဖြူလေးလည်းကိုယ်ရွေးချင်တဲ့ချင်း
ကိုတကယ်ပြောနေရ ဟော တကယ်ပြောတာပါ ဒီမျိုးရဲ့ဂုံတွေရှိလူကြီးလူကောင်းရဲ့ဇနီးမယားအဲ့လောက်တော့မှအိမ်ကြီးမဲ့ရမင်းလူကောင်းဆုံးတဲ့လက်ခံပြီးတော့ဆက်ဆံနေရရဲကောင်တွေရဲ့ဇနီးဆိုမင်းမေ့နေခင်ဗျာဘာလို့မလို့လဲကိုကိုရဲ့မင်းကနားမမထိုင်မဲ့တခြားဝိုင်းသွားထိုင်လို့တဟီးတဟားနဲ့မင်းမရှက်ဘူးလားမင်းဘာလို့တာလဲလားဆရာရဲဒါတော့ဆရာကတော့လည်းမထင်မှတ်ဖက်နဲ့အကံပေါ်မှာသူ့ငယ်တကယ်ချင်းတွေသွားတယ်လို့ပြောပြ
ွေးနဲ့မှာတွတ်တွတ်နဲ့စကားလာပြန်တဲ့အကောင်ကြောင့်မင်းပြောပြီ။အဲ့ကောင်ဘာကောင်လဲမင်းသိလား။တင်ကြီးပြောရစိန်ပွဲစားကြောက်ပွဲစားလို့ပြောပါတယ်။လကားကထေးလိုလိုခွေးလိုလိုနဲ့ဟိုမိမနာကဒီမိမနာကရရင်ချင်းလင်းချီတော့တင်လကားဘိန်းစားကောအမိချက်အမိစားခေါင်းချက်ခေါင်းစားလို့အဲ့လိုခွေးသလောင်းစားလို့ကောင်းဘူးမင်းဘာကြောင့်လက်ခံစကားပြောတာဟမ်မသိဘူးကိုရဲ့မသိဘူးမင်းလူတွေကြောင်းလဲမသိဘူးလောကကြီးကြောင်းလဲမနာဘူးအဲ့ခံခွေးမှာဘေးဝမ်းလူမင်းဘာကြောင့်ကြောက်တယ်မင်းကဘလို့မျက်လုံးမျက်နဲ့ကြည့်နေတာမင်းသိလားမသိဘူးကိုရဲ့ပြောချင်တာပြောဖြစ်လဲလဲစိတ်ဝင်စားဘူးဆရာလည်းဗျာဆရာကတော့ဘလို့လို့သိမှာတော့မသိလို့လဲအခုလို့ဖြစ်ကုန်တာဗောဆရာကတော့အသက်ရွယ်နေဘာမှသိမှာမဟုတ်ပါဘူးဗျာဟေးအဲ့လိုမသိလို့ကြောက်ကဖြူလေးကိုစိတ်ချတော်ပြီတော်ပြီနောက်ဆိုရင်ဖြူလေးကိုလူများများရှိတဲ့အရာကိုတတော်မခေါ်ပါတော့ဒီနေ့ဒီချိန်ရစပြီဖြူလေးအိမ်ထဲအိမ်မြန်လုံးဝမထွက်အောင်အိမ်ထဲမှာပဲနေရမှာจิมมี่
ရမင်းကိုလေကိုစားပေးတာနဲ့ဆောင်ရှိပြီအဲ့ကို့ဘောဘလို့တကိုရတယ်ဘာစားလဲဟောဦးတန်ကျောင်းနဲ့စားနဲ့ဆောင်ပေးထားရလေဟာဦးတန်ကျောင်းကပေးထားတာဆိုတော့သူပြန်ပြီးအကြောင်းပြတ်မှာပေါ့ရမင်းနဲ့ဘာဆိုင်လို့လဲဟာအဲ့လိုတော့မလုပ်ပါနဲ့ရမင်းရဲ့ငါကိုချိန်မှာအချေးချေအားလည်းနားမလဲရီးစားလည်းမထားဘူးဟောအဲ့လိုမလုပ်ပါနဲ့ဟာမိုင်းမြတ်တော်တော့နဲ့အတိမှပြုတ်ပြီပါနော်ไม่อ่ะหรอกค่ะเว้ยมาเมียวลาวลาวพี่มานี่พอดีว่าไลน์นอกแชทเนี่ยอ่ะนี่เปียวพี่บอกไลน์นอกแชทเนี่ยพี่อ๋อเฮ้ยมานอกแชทอ่ะหมอบอตู้ปองมาตะแกฉิดเนี่ยอ่ะกว่าเน้นฉิดเสียอ่ะไม่รู้ตู้มาฉิดตัวชื่อหึฮะตู้มาฉิดตัวชื่อดิเอ้ยเฮ้ยอ่ะไม่ตั้วหรอกว่ะเมนบายดีบายไม่ลาเนี่ยเฮ้ยดีบายชอบดีกว่าอ้าวมายีซ่าชื่อโหดินี่มายีดาชื่อเลยอ่ะงาแล้วเนี่ยจ่ายเนี่ยจ้าล่ะพี่จ้าจ้าโหลชินีโกบ่าเนาะชินีจ้าแท้สอผิดเลยบ่ถูกป่าวค่ะกูว่าบ้านกองเนี่ยเนี่ยไล่จ่ายเลยงาใส่ปูเลยฮะนี่จ่ายเองเนาะงาเว่เปลี่ยนจ่ายป่ะหึเนี่ยบ่าแล้วเปลี่ยนจ่ายมาเลยนี่แน่งาเนี่ยเงินๆนี่อ่ะป้องมาเลยตะเงินจริงงาใส่กันมามันมาโหลเว่อ้าวงาตั้วแล้วมะฮะเฮ้นี่ไปตั้วหมดเลยมีมองนมะส่วนงาไล่ไม่ปูมองนมะไม่ถูกส่วนมาไล่ปูเนี่ยเราลุกน่ะสิท้าไลก็ตั้วมั้ยต้องหาไม่เอาโอ้ยขยับเปลี่ยนดีฮะฮะโกยนี่ก็คี้ตัวจ๋าเนาะเย่ဟုတ်တယ်ငါပကိုးရိုးมาတယ်ဒီရောက်နေလို့ကိုလာနေရောကောင်းနည်းနည်းပင်လာတယ်ဒီကွာငါတင်မကောင်းနေမှာကွာဟိုဒါတဲ့ဟိုငါတမီးလေးရောဩလူမာလေးကဈေးသွားတယ်ကိုကြီးရဲ့ဩအေးအေးအေးကိုကြီးဟိုဘယ်နဲ့စားစားဝင်ငါလေးပြင်လာရမှာเออทําซ่าจังหวะโอ้ง่าโหสามยกนี่ก็เนเน่หลุดไปเนาะโอเคโอ้ยมีไม่ก้าวสูงเลยอะพอมานั่งๆนี่ล่ะกุยอ่ะစီရှိတာပဲအဖေတောက်လိုက်ရင်ဂျာကင်တက်တာတော့မဟုတ်ဘူးရေ။ဟာ။ဒါကိလေ။လေဦးမယ်။ဟာ။ချစ်ရစ်။အာ။ဘုဒ္ဓညာ။ကျွန်လေးအဖေကိုစိတ်မချအောင်။ဟာလေ။ဘုဒ္ဓညာရွာရဲ့အစိမ့်မို့တော့ခေါ်ပြီပါနော်။ဒီမလေးရဲ့ဒီအချင်းရွာကစိမ့်မို့မရှိဘူးကော။ဟောအဲ့ဒါဆိုရှင်ကဘာလုပ်နေမလဲ။ထိုင်းမနေနဲ့လေ။ဟိုအကိုကြီးရဲ့အလုပ်ရှင်တတိယကိုတက်ခွေးမှာတောက်ခေါ်ရင်။အော်အဲ့ဒါကိုတော့လိုက်မယ်နော်။
ลาบาเสียจ่อมเสียกูเรียนจ่อล่ะโอ้มีเดียวจ่อกูพี่ไม่ทานเลยกูเนี่ยอ๋อไม่ทานเลยยานี่ตาตัวนี้วะใช่ป่ะนี่กูเลยท้องที่เราที่ขึ้นนี่มันมาฉันเอาดองมาทิ้งมาเอาอย่าฉันเอาขึ้นนี่จะเอาไอ้สิไปเดี๋ยวเนี่ยเราสุก็มาเผยไอ้หนูป้อป้อไม่ปล่อยแน่นี่เนี่ยหว่าจะเนี่ยเราเผยจะนี่เนี่ยเนี่ยโอ้นะพี่อ่ะสุราดีโหลว่าแบบนี้เยตัดไหลจ่าไหลกูเลยดูโอ้เสียเสียวไม่เสียบียาวแม่ตัวจะน้องเห็นมาน้ำให้อามีเต้เนี่ยผมว่าการตัวเองยาวจ้างานยาวมาเสียดีวะถ้าเราจะน้องเห็นตัวอุดรตมีเลยน้ำให้กันยังไม่พิวเลยเสียเสียเองช่วยเพียร์ตากูแก้ผ้าของเสียเองจิตกับพี่พี่พ่อปองมันหอบูเนี่ยว่าแล้วพี่พี่จะแทงกันยิ่งเลยเนี่ยติงเลยเส้นมือมันแกไปเลยดอกเลยดอกเสี่ยงจับมาเอาลูกศิษย์ก็เสียเสี่ยงดอกมันจะพี่อาเสียเสียเนี่ยจนเราไอ้มาแม่หนีไปดอกกูไม่เอาเสียเอ๊ะพี่โอเคป่ะเนาะไอ้มาเดี๋ยวเดี๋ยวเราเลยดอกเสี่ยงมันจะชิงกูสูงเลยกูพี่อยู่เปล่าหน้าเสี่ยงอันนี้เดียวจะต้องเป็นเนี่ยกูไม่ต้องเป็นเข้าไปละเนาะกูตายจ้ะกูมาตะเทียเสียวเหมือนเป็ดหนาวเนี่ยฉันไล่ตัวอีมาไล่ป่ะโอเคเอาจนเสียวต้องไปไล่มาเนาะชื่อชื่อว่าอะไรเสียวลูน่าฉันนี่จะมใจบุเยกองดิเฉยอ่ะหนาวนี่ดินี่ไปซื้อกินเลยละกองมาเลยจะอาลุกไปไปบ่ได้โอเคครับเซียคุณนายจ๋ายาอะสิเซียนไล่ตาไปแล้วโลดอ่ะกองซีซั่นท่าเลยครับโอเคครับลูเตยลูเตยมามาอามกินนะเนาะเซียนนี่อ่ะดินี่ไปซื้อตับมาตัวเลยอะซื้อตับกิซ่าเลยละอาลุกตันจ้องจะซีซั่นไกลนะเสียฉันเอาตัวมาอามกูบอกเสียเวกูบอกเลยเสียฉันเอาตัวมีลีมีที่สูรีอยู่เลยฉันเอาสิ่งเช่าเสียตมีเลียวเสียวอะอะเกบยาสิเสียวอะเกบยาสิตมีลีตะมิผิวลีใช่โอ้ตะมิไทยตะมิเลียวลีโอ้โทรไปပြောเสียชิดูวะเจ้าไหนนี่ดูมันเนี่ยซอยนูอ่ะมีเอลีมีเอมีบาเปียโลอตออีรูกูบ้ามาไม่ပြောเว้ยยัวเปลี่ยนวาลูวะมีเอยัวเปลี่ยนตัวอ่ะผิวลีอ่ะบาหลบไปหลูย่ามาเลยหุบบ่าวผิวลีเยผิวเลียดีนี่แหละชินทะคินมาสุดแล้วอดอยี้รัวอติไปด่าบาผิวเลียดีนี่แหละชินทะคินมาไม่เข้าป่าว
ဖြူလေးလဲဒီရင်ကြီးအစေပါတယောက်ပါမြေဒီရထွက်ပြေးသွားတာမဆမ်းပါဘူးထိနိုင်လို့ရှိရင်လေဖြူလေးလဲဒီရင်ကြီးကထွက်ပြေးသွားခြင်းနေရအမလေးမလေးအမလေးအဲ့လိုတော့မလုပ်ပါနဲ့ဒီမှာကြီးရဲ့အဲ့လိုတော့မလုပ်ပါနဲ့မလေးဦးလေးရှိကူတောင်းပါမယ်ကွာဟုတ်ပါတယ်ဟုတ်ပါတယ်ဖြူလေးရဲ့ဒီရင်ကြီးကတော့နော်ထွက်မဆုံးပါနဲ့ဒေါ်ကြီးတို့တောင်းပါမယ်ကွာတောင်းပါမယ်နော်တိုင်းနဲ့အန်တီတူတို့အားဘာလုပ်နေရလဲချူလေးစိတ်ညစ်နေရကြတယ်ချူလေးကငရေကြည့်အောင်လုပ်နေရလားစိတ်မညစ်ပါနဲ့တမီးလေးတမီးလေးစိတ်ချတဲ့ဘာကြီးဘာလို့ပြရဟဲ့မြောက်ကကားပြမလားဟိုဇော်ကကားပြမလားဟိုရှေ့ကျိုးနေရတော့ကျိုးနေရထိုးပြမလားကျော်ရှင်းလေးရှင်းတမီးလေးစိတ်ညစ်နေရတော့လေဘာလို့ရှောက်ပြောနေမှာမသိဟာဟိုမစစ်ရပြလာနေဦးရနဲ့တော်သူဖြူလေးကိုစိတ်ညစ်အောင်ဘာတွေပြောနေရလဲဟမ်ဘာမှမပြောပါဘူးဆရာရဲ့ဘာမှမပြောပါဘူးဖြူလေးညနေသာစားပြီဘယ်ကောစားဟာဒီလိုကြားရလားအကြားပါတယ်ဟမ်ကျွန်မေသီလေးကကျွန်တော်စောင့်နေရတယ်ကွာဆရာကတော့ဆရာ့ကိုချစ်တာ哦ဒါတော့ရှိမှာပေါ့ဖြူလေးဘယ်လိုလဲဒီနေ့အလုပ်ကိစ္စနဲ့ညမစီသွားရင်လည်းခြေဆိုင်တန်းကိုရောက်တော့ဖြူလေးနဲ့လိုက်မဲ့အချိန်နဲ့လက်စွပ်တွေကခူဝဲလာမကြည့်ပါဘူးမလှောက်ပါဘူးဖြူလေးကအားရမလို့ပါဘူးဖြူလေးကလည်းကွာရဲကောင်နဲ့ဇနီးကရွှေနဲ့ငွေနဲ့ဂုံနဲ့ဒရန်နဲ့အားလုံးပြည့်စုံနေတာဖြူလေးလည်းနဲ့ထားလိုက်တာစိတ်နဲ့ရွှေဝတ်ထားရဆိုပေမဲ့ကျူလေးရဲ့ဘဝအကျဉ်းကျနေတယ်ကျွတ်ကျွတ်ပါပဲ။ဟုတ်ရဲ့။ဘာလို့အဲ့စကားပြောတာလဲ။ကိုကဒီရဲ့ဘက်မှာအရန်ကိုအလုပ်ရှင်လို့ပြုလို့ပြင်းစင်နေတာ။အခုကိုဒီရဲ့ဘက်မှာအလုပ်ကိစ္စပါဝင်တယ်။အဲ့တော့ကျူလေးဘာလို့ချင်လဲ။ဘယ်သွားချင်လဲ။ဘာဖြစ်ချင်လဲ။ကိုကတော့မသိဘူး။အိုး။တကယ်လို့ပြီးမှလား။တကယ်လို့ပြီးမှ။အားဆုံးလို့ရှိရင်ပြေဆုံးတာဒီရပန်းကိုတင်းနှစ်ပြီးတော့မယ်။ချီလေးဖွာပြန်ကြည့်။ဘယ်လိုလဲကြည့်နော်။ဘယ်လိုပါမလဲ။ပြန်နိုင်လို့ရှင်လေ။ချီလေးနဲ့ပြန်သွားကြည့်။ဘယ်လိုပြန်လို့ဆိုနော်။ဘကြောကြီးမနဲ့ဆရာ။ဟုတ်ဟုတ်ရပါတယ်ဆရာ။တည့်ရနေဆိုတော့ရပါတယ်။ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဖြူလေးနဲ့တ냐ကြီးနဲ့ရခင်းသွားတာ။ဟုတ်ကဲ့ဟုတ်။ဟောကျွန်တော်သွားတဲ့အချိန်မှာလုံမဲတိဆိုင်အောင်ပြီးပြအောင်ဘကြောကြီးတို့ပြီးတော့။ဟုတ်ကြုံစိတ်ချမှာနော်စိတ်ချပါဆရာဟုတ်ကဲ့ပါဒါအားရခင်ဗျာဆရာဟုတ်ပြီဒီကကြွေဟုတ်ကဲ့ပါတခါလေကျွန်တော်ပြန်ရအောင်ပါဆရာဒီဘောတခါတော့မစားပါဘူးဟုတ်ကဲ့ပါThank you.
ကျမျိုးပြန်လာပြီမိတိကျမျိုးပြန်လာပြီဟာတည်းရောပါလားပြန်လာပြီဟာကြောက်ပါကြောက်ခိုင်းပါဟာလာခိုင်းအဲ့ဒါမလေးရလို့ကခဏပြန်။အေးသူမကြီးရဲ့လာမဆိုချိုးတိန်ကြောင်းကြရောပေါ့။ဘော်လေးတင်တော့တမိုးသိမှလာချုံမှာပေါ့သမား။လူပိုင်ကပြေးပါလား။ကြောင်းကြောင်းအခုအားနာကြရဖြစ်။ဟောကျွန်တော်တထည့်လို့မတတ်မှတ်ပါနဲ့။ဘော်လေးတင်တို့ကျွန်တော်ဆိုတကယ်ဇူးမီးရင်းချင်တယ်။ဒီစိမ့်လို့မဆက်ဆံပါနဲ့လား။ဟောဘာပဲဖြစ်ပေါ့တထည့်မီးရဲ့။ကျမရွာတထည့်မင်းလာတယ်ဆိုတော့ကျမရွာကုန်ရှိတာပေါ့။ဟုတ်တယ်ကျ။ရှင်းပါလို့နော်လေ။ငါထိုင်နေတာလေ။ထိုင်မနေနဲ့။ဒီမှာတထည့်မင်းနဲ့ရင်းကြီးချင်းချင်းဆောင်တော့ဆိုင်ဆောင်တော့။အဲ့လေငါတည်သားပဲ။ငါတည်ရတော့မြေဒီမှာလည်းဆရာဒီစားလို့ရအောင်တက်ချန်နေရတက်တယ်အောင်တော့ဆွဲတော့ဟောအေးပြောဟိုးရှင်းပြောင်းလည်းလွတ်ထားလို့မရပါဘူးသူမလေးခဏနော်ဖြူလေးဟိုလိုရွာကိုရောက်တော့လေကိုစိတ်တွေပေါ်ပါပြီလမ်းဆောင်သွားတယ်အဲကြောင့်ဖြူလေးပြောပါတယ်တိုက်ကြီးချန်ကြီးနေနေရဘယ်တော့မွန်းချက်လဲအခုလိုမျိုးလာတော့ကိုကိုလုံးတွေပါမေ့သွားရင်မလားဟုတ်တယ်ဖြူလေးไม่ซ่าหรอกมึงอ่ะไม่ได้หรอกเปล่าแล้วซ่าจะซ่าหรอกกูยอมซ่าหมดเลยอ่ะตะมี่ตะมี่โอ้ทำไมซ่าหรอกก้าวก้าวเหรอตาเล็กๆอย่ามาซ่าอย่าจ๋าดิถ้าเรามาไปดิโกตันญาณโอ้เจ๊นุนุเลยพั้นแกบาสุดาไม่เข้าปูเจ๊ยินน่ะกูหลุดล่ะอ่าตะทีมิซ่าหรอกกูนูอ๋องหน่าอ๋องอ่ะเฉ็ดท่าอ่ะอ่าโกตันญาณเลยจ้าตะทีมิตะทีมิเนี่ยไม่ขอซ้ํามาเลยเราน่ะซวยမျိုးดิเว้ยนำแม่ไปขอบายินดีบ่ฮะโกตันญาณยาย้วตอตายาเนาะဟိုရွာပြင်ဘက်မှာကျွန်တော်ချောင်းတစ်ခုတွေ့ခဲ့။ဟာအဲ့ချောင်းလေကြီးကကြီးနေတာပဲကြီးက။ဟုတ်တယ်။ဟုတ်တယ်ဆရာရဲ့။ရမင်းပြူငငယ်ရပျောက်ပြီဆိုရင်ဘဲမှမရှာနဲ့။အဲ့ချောင်းထဲမှာလေရေကူးနေတာ။ရမင်းရေကူးတယ်။ကိုကတော့ရေမကူးတော့ဘူးကြ။ကိုကမှသိတယ်။ဟုတ်တယ်ဆရာရဲ့။ရမင်းကူကလေဆရာနဲ့ရလို့မလှပနေတာ။အစားဆိုလေရွာမှာသူ့ငဲနေမီပျောက်အောင်ရှိသေးတယ်။ဘာလဲ။ဟာဟုတ်တယ်ညာလေကိုကဘာရှောက်ပြောမလို့။ဟိုပြောရမှာပေါ့တူမကြီးရဲ့ဒါမီတားစုဖြစ်သွားပြီပဲ။ဒီလိုဆရာရဲ့ရမင်းပြူကလေရင်ငုတ်မှာအရန်ကျွမ်းကျန်ချန်ပီယံပဲဘသူမှရှင်လို့မရဘူးကျမနဲ့သူနဲ့ရင်ငုတ်ကြီးကျမရှုံးနေတယ်သူကရင်ငုတ်မှာတော့ချန်ပီယံပဲဟာပါလေနမဲကျွဲမကျွဲမကျွဲမဟာကျွဲမလေးရောအာဟုတ်ပြီရတယ်ဟိုရောက်ရင်ကျွဲမလေးရခေါ်တော့ဘာလို့ရှင်နေမလဲမလို့ရလေနော好的嘞，兄弟。啊，哥哥，你们要为什么呀？啊，老弟，暂时去考虑我啦。哥哥，别买我们。俺想兄弟表扬我，要么 A C C 你吧，好不？兄弟，哎，那到了 A C C 那里，好不啦？啊？好。嗯？兄弟，俺哪不难办嘞？啊，兄弟，看那里吧，我们你来这要着嘛，兄弟，你嘛？啊，哥哥嘞，兄弟嘛。
Okay, how is it? Let's go. ไปจ้ะมาดิเลยล่ะเนี่ยตีรอก้าวหรอเนาะเนี่ยเอาจุกตะโลอยู่แกโหลเปล่าเนี่ยเนาะโอ้ยเค้าจุกตะโลอยู่แกโหลเปล่าเนี่ยเนาะโอ้โหเข้าไปจ้ะ ดาเวซโลกะยังมาไม่ရှိတော့เลยเสียสิดันดันนี่ဆိုရင်ဒီကောက်ရောက်တော့မှာပေါ့เสียစနေမှာရင်မပြူอ่ะလောကရောက်မှာရှိတော့ဗျာလည်းမမေးဘူးเสียမေးလိုက်ပါဗျာလည်းငါอยู่ဘယ်လဲငါလို့ရှိလဲဒီတန်ရမြတော့မခံနိုင်ဘူးလူရလူတော့ခိုက်ရောမရှိတော့ပြင်မယ် ကျုပ်ရဲ့ရှင်ရဲ့ပဲလေကျုပ်ရဲ့စိတ်ထဲမှာရှိနေတယ်ကျုပ်ဘယ်လိုလုပ်မေးလို့ရပါလဲကျုပ်လုံးဝမေးလို့မရဘူးကျုပ်မဟုတ်ဘူးကျုပ်အမိုင်းမဟုတ်ဘူးကျုပ်ရဲ့အတ္တကျုပ်ရဲ့မာနကြောင့်ကျုပ်ဖြူလေးကိုချစ်ချစ်ချစ်ခဲ့ပြီးတော့ ตัวจุบเผื่อเชื่อมาทาเกอจุบไม่จินตนาได้แค่กูมาว่าเลยครับจุบตัวเนี่ยเอาตัวตีบนมาตัวเนี่ยญาณนี่จุบเห็นไล่ดิตัวเนี่ยญาณนี่อ่ะครับ จองใจเรียกตกไปไล่ได้นาทีตะคองรู้เว้ยหลุดละปอมาพี่ยอชวนนี่เรื่องเนี่ยน่ะดิจุ่มเนี่ยลงเนี่ยมาทบจุ่มปลุมอ่ะปลุมมาเผาะลงไม่ได้จุ่มไอ้เฉยสาจุ่มเสกกูสุดเลยจะจ่ายแก โยมเปลี่ยนยอดเยซองเยซองอบาจาเนเลจึงมาเมราดูดูละละนี่ด้วยอ่ะถ้าไม่สู้อุศบเนี่ยจะทําเลยจะจบแล้วคือไม่ใช่หรอกจะโจ้สิบ่ต้องมาเปลี่ยนมาหาได้เนาะอูยา ลูกหลอกไก่ได้มันไม่ใช่หรอกเลยเสียเสียแต่อยู่เสียซีเซนองค์ษาเสียอีกชิ้นนึงเนี่ยเดี๋ยวจอยไปประสาไปทาซะ
เจ้าเจริญมาผู่เลี้ยวปะตู้มาซ้ําพอบุไม่น่ากูไอ้สึกก็ปะด้อมเหมือนน่ะเอาเจ้าผู่เลี้ยวเนี่ยตุ่ยมาเจ้าฉิดตะล่ะเจ้าณะลงน่ะผู่เลี้ยวเนี่ยตุ่ยมาซาอีขုံน่ะไอ้นี่เอาเจ้าผู่เลี้ยวก็ลอยปะตู้มาซ้ําพอบุเราก็ไม่ไอ้สึกก็มาเปียวเนี่ย ผิวเลยผิวเลยหลุดลอกได้แล้วมันไม่ใช่หรอกกูว่าผิวเลยก็ท้านๆในอุ้มมาผิวเลยก็ล้อในอุ้มมาผิวเลยก็กูเช็ดในอุ้มมากูก็นำลงตัวเล็บปั่นในตัวเองผิวเลยก็กูเช็ดในอุ้มมากูก็เช็ดในอุ้มมา ตัวอะไรเสียฮะมิลลี่เดี๋ยวข้างตะข้างเราดูอยู่ยาวอะไรกันเนี่ยโอ้ยูยูกันละเอกันเอากองเนี่ยยูซูกันมาบุกเข้ามาโอ้ยาวอะไรกันเนี่ยแม่ไหนก็เล่าเราสอนตัวจันนี่เอเดียวเดียวทั่วไปโอ้ขนาดไหน ดูมาดิอ่ะเป็นบาเมียวอ่ะอุ้ยกองเนี่ยสนิทล่ะอ้าวไม่เอาบาเนาะเข้าบาเนี่ยอุ้ยกองเนี่ยสนิทบาไม่เอาบาเพียงอุ้ยอยู่มานี่อ่ะเฮ้ยเป็นเท่าไหร่เป็นอะไรเป็นเฮ้ยมีสิ่งอะไรไม่ใช่หรอกเว้ยต้องไหน เสียอืมโอ้วิ่งเนี่ยเดี๋ยวยังมาชินี่อยู่เที่ยวมาเสียเนี่ยด้วยยังจะย้อนมาได้เอ๊ะอะไรจังหวะเองขอลาเสียชินี่จ้องอ่าสวยไปชินี่ดูเลยจังหวะกูนี่ตะดันตัวกิสาดุลาล่ะลงมาไกลเนี่ยเนาะเส้นพี่ล่ะพี่ว่าเลยจังหวะเลยอมุกิสาดุกูเนี่ยยังกูยောက်นี่ล่ะจ้าพี่ทีนี้มาเป็นกูมีกูเปลี่ยนยောက်ล่ะ พามาได้ชินี่ขะมะสนีโหจนยางกูมาตุ้ยแกฮะชินี่สกาวรอตรีทาไปเยอะเสียชิมมาเลยดีญีนี่แหละจนเอาเสียเสียใส่กูแกแท้ถองน่ะไม่รู้ป่ะเนี่ยเสียสนีส่งตัวละชินี่ไปอย่าชินี่แหละตีอ่ะตันเนี่ยเสียสนียินเนี่ยไปส่งตัวละอะล้องๆเปลี่ยนไม่รู้เลยนี่บาดเนี่ยดีเนี่ยตะเนลงอ่ะมายะเม้นผิวยินเนี่ยไปส่งตัวละอะล้องๆตีอ่ะเอ้ดาใบแม้ยางกูมิ้วอ่ะเต้โคกันตะคู่มา จนเราไม่ใช่เนี่ยตีจ้าตุ้ยเลยล่ะชินี่เนี่ยมาบ่าวเลยเปลี่ยนเสื้อหมดเลยทีนี้ยังคงมีอยู่สุดาดูวีดูได้ดูได้นะครับดูดูไม่ใช่นะมันจะพี่บาลเลยไม่ใช่เนี่ยจนเราชินี่เดียวกับอุ้ยกับเขาเนี่ยดูแกก็ไม่ยอมเอายังคงเต้โคกันตะคู่มาขมย่าเนี่ยสนิทกูจนเราตุ้ยเลยตู้สู้ซ้ำเจนเลยใส่เนี่ยจนเราสกาเบี้ยวจีตู้ก็ไม่เข้าบ้าบุหรอกเนี่ยเนี่ยเปล่า ญาณีบ้านหยอดตัวอคันเปียงตัวเลยเอ้อดาโกไม่ตีนะลูกจนเราเต้โคกันมานิยาซีอ่ะเอ้อซินสาวกูอยู่จิได้คามาไอ้เอ้อซินสาวเดมาเนียไล่ซามะป่องเนนัมบัตก็ดีมิ้วอ่ะผิดนี่มะป่องเตนเนี่ยนามเนี่ยมายะเม้นผู่ผิดดาจองจုတ်ตุ้ยแกเดเม้งกะเลียขะมะเยสนีอสิผิดอ่ะมั้ยชินี่ชินี่ปิ้วตัวล่ะเตจาไล่ล่ะ ไปเลยเสียเปล่าไหนเลยสุดรอกูเย่กองเต็นเนี่ยดีเม้งกะเลียเล็ดถัดไปเกยรอมาจนกูไล่มาเตียอยู่มาเล็ดถัดไปเกยราดิถ้าเจ้ามึงรู้ดีเม้งกะเลียเนี่ยหมัดปုံกูจนกูตีนี่ล่ะเนาะยางกูมาตุ้ยเกยเนี่ยเม้งกะเลียขะมะสนีอสิเว้ย
ဒီကောင်ရဲ့ဇနီးရရွှေနဲ့ငွေနဲ့ကုန်နဲ့ဒုရနဲ့အားလုံးပြည့်စုံတယ်။ဒီလနဲ့ကားလိုက်ရအောင်။ဒီငွေကပျောက်ပြီဆိုရင်ဘဲမှမရှာနဲ့။အဲ့ချောင်းထဲမှာလည်းရေကူးနေတာ။ရမဲရေကူးတယ်။ကိုကတော့ရေမကူးတော့ဘူးကြ။ကိုကမှပြည့်ရ။ရမင်းပြွာလေးရေငုတ်မှာအရန်ကြွန့်ကြန့်ချက်ပြရမယ်။ဘသူမှရှင်လို့မရဘူး။ကျမနဲ့သူနဲ့ရေငုတ်ကြီးကျမရှုံးနေပြီ။ကျွန်တော်ချုပ်ကိုမြောက်ပေါင်းပြီးလိမ့်မယ်ကျွန်တော်မလိမ့်ဘူးဘာမလိမ့်တာလဲခင်ဗျာဦးဆရာရဲ့မလိမ့်ပါဘူးရှင်မင်းပြီအသက်ရှင်နေရှိနေဆိုတော့ခင်ဗျာတီးကိုတီးရမယ်ဟမ်တီးပါဘူးဟုတ်လားဆရာဟဲ့ကျွန်တော်တကယ်မတီးရပါဆရာဟဲ့တကယ်ကိုမတီးရပါဘူးတီးရမယ်ခင်ဗျာမတီးရခင်ဗျာဘာလုပ်နေလဲဟမ်အခါလေးတိုက်မတ်ပုံနေယူရခင်ဗျာမတီးရခင်ဗျာဘာလုပ်နေချဲဟဲ့ဆရာမလိမ့်ရဘူးဆရာကတော့လေတီးဦးလားလေမတီးပါဘူးဦးဆရာကတော့အသက်ရှင်နေရှိနေဆိုတော့အခုမှတီးရပါဆရာဟဲ့ကြောက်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 မရဘူးကြောက်ပါဦးဆရာဟာတော်ပါလို့ဆရာရဲ့သူတို့ကလူကြီးတွေပါတကယ်မသိလို့မသိဘူးပြောတာနေမှာပါဆရာရှော့ပါဆရာဒီမိမမသိဘူးအမေသိလားဒင်းငါ့ကိုဒိနာဒင်းငါ့ကိုလှည့်စားတာဒင်းငါ့ကိုအယူလုပ်တာကွာရှမင်းပြူဘင်းငေါ့ရက်ဆက်ဘင်းငေါ့ရက်ဆက်ဟာကြီးအကျဉ်းချင်းလေးမင်းငါမရအောင်ရှာမယ်မမရအောင်ရှာမယ်ကွာဘာဖြစ်ကအဲ့ရပါပဲဟာဘယ်လိုမရှိရအားကိုးရှာနေမိတာဒါပေမဲ့ငါရဲ့ဘဝချက်ကလေးတကားแกกระเดะกะงงเลยหน่อยได้ชอบตัวมันไม่ตีชอบเคยอ่ะไอ้ซ่าอ่ะตัวหาหน้าจริงชายมึงอ่ะทิ้งไม่มีอ่ะถ้าเป็นแม่ฮะนี่ชื่อดิผู้ใส่ตุ๊สันดาอีเว้ยนายกูไปซ้อมเป็ดแท้เนี่ยบาตะคู่มันไม่ชื่อแกอยู่ฮะจ้ะอะคู่มาตายาไอ้ไอ้หนอมีเนี่ยฮะนี่မထပြေးလာခဲ့ရ။အေးပါရဲ့ငါနားလဲပါတယ်။နင်းမူအောင်ငါကိုယ်တိုင်မြင်ခဲ့တာပဲဟာ။ငါကိုကြီးစားလို့ရပါတယ်။ရှင်မင်းရှင်မင်းငါရဲ့အချစ်ဆိုတာလည်းမသိ။ရီးသားဆိုတာလည်းမရှိ။ငငယ်လေးနဲ့အိမ်တော်ပြုတ်လိုက်တော့အဲ့လိုဖြစ်တာဟော။ငါငငယ်တော့ကနင်းကိုကြိုက်တာပဲ။မင်းမကောင်ပြင်မကြိုက်တာ။ခံဘူး။ငါကမနှောင်းနဲ့တော့ဒီချိန်ကနှောင်းရမယ့်ချိန်ပဲမဟုတ်ဘူး။ငါနေစိတ်ညစ်မှာဆိုလို့စတာပါဟာအခုရန်ကုန်မှာငါတို့မောင်နှမရှိတာပဲနင့်ဝိုင်းပြီးကူညီမှာပေါ့အေးလေနင်ဘာဖြစ်ချင်လဲငါမောင်နှမပြောလေဟုတ်ငါလေနင်တို့လိုမျိုးအခုလိုမျိုးဘယူတီဆလွန်ဆိုင်ဖွင့်ကျင်တော့ဟာနင်ကတထဲမကြီးဖြစ်နေပြီဆိုတော့စုမီဆောင်မရှိနေဘူးဟုတ်လားမျိုးနင်ငါ့ကိုအထင်သေးလာပြီလားငါသူ့ရှိရထွက်လာပြီရဲ့သူရဲ့စီးစိမ်ဥစ္စာတပြားတစ်ချက်မှငါယူခဲ့ရမှာမဟုတ်ငါအခုဆိုင်ဖွင့်မယ်ဆိုတာလေငါဖိတ်ထားခဲ့လက်ဝက်လက်စားလေးကိုထုခွဲရောင်းချပြီးတော့ငါအလုပ်တစ်ခုလုပ်ချင်တာဟာအဲ့ဒါဆိုအတော်ပဲဟာဒါငါတကယ်ချစ်ချစ်လေသူကဒီဆိုင်ကိုဖြုတ်တော်မှာဟာအဲ့တော့ဒီဆိုင်ရပစ္စည်းတွေကိုနင်လက်လွဲယူပြီးတော့ဘယူတီဆလုံးဖွင့်ချင်နေဆိုရင်ဒီညမှာပဲဆက်ဖွင့်လိုက်လေဟုတ်တယ်ညီမလေးညီမလေးဖွင့်မယ်ဆိုလို့ရှိရင်ညီမတို့စီမှာပဲဆက်ဖွင့်ပေါ့ညီမလေးလိုအပ်တာလည်းညီမတို့ကူညီပေးမှာပေါ့ဟုတ်ဒီမှာဖွင့်ရင်တော့ဖြစ်မယ်လို့မထင်ဘူး။ဘာဖြစ်လို့မဖြစ်ရမှာလဲဟာ။ဒီဆိုင်ကသူ့ customer တူရှိပြီးသားပဲဥစား။ပြီးတော့ပစ္စည်းတွေလည်းအကုန်ရှုပ်ဆုံးနေနေပဲ။နင်မနဲ့အေးဆေးဖွင့်လိုက်ရုံပဲ။ပြီးတော့ငါအားရင်လည်းနေ့စဉ်ကဝိုင်းကူလုပ်ပေးမှာ။ဟုတ်တယ်ပါ။အားကျေးဇူးတင်ပါတယ်ဟာ။ဒါပေမဲ့ငါဒီမှာဆိုင်ဖွင့်လို့မဖြစ်ဘူး။ငါတငယ်ချင်းရန်ကုန်မှာရှိရဲဆိုတော့ तू သိရလေ။တနေ့ तू စုံစမ်းပြီးတော့မိကိုတခြားလိုက်လာလို့ရှင်အဲ့ချိန်ကြရောငါဘယ်လိုလုပ်မလဲဟေးအဲ့လည်းဟုတ်တာမနော်အော်နင်ဘယ်လိုလုပ်ချင်လဲအခုငါစဉ်းစားထားက
งามีเอ็มยูเอ็มยามยามาสิเอ๋ยเลยอ่ะงาเป็นแม่พี่ดีสโลนสายอ๋อยามยามมาต่อพันแม่เอ๊ะอะไรเลยก้าวหน้าไปกูยังงูมาชี้เรื่องเชียร์รอนี่งาเรามาโนมาเนี่ยเอาไหนไปดีบ่นะพี่ป้ามาเอ๊ะต่อจากกูยังงูเดินให้ลำมาของข้าเจ้าเด้พี่ป้าเลยฮะยังงูมีว่าเจ๋ยไปตุ๊กชาลุ่มมาด้วยไหนมาวะพี่อ๋องาลุ่มเชียร์เจ๋ยไปแต่ในนั้นลงเลยสิเด้ ไอ้ยาเจ๋งเนาะเอ้ยยี่มาเนี่ยเดียวเล่นมันนี่ที่เองเนาะมาเรื่องมันนี่เองสิเองมาเล่นนี่เลยอะทำไมอะเพลงนี้เราไปไหนดีไหมเพลงนี้มันเดียวเล่นชุดแบบอะใส่อะมาบ่อยอะคุณมาเจอเล่นหุ่ยเก่งนี่เนี่ยมามาเดียวไม่เป็นนี่เลยทำไมเพลงนี้ยากจ่อเงินมาเราเดียวเล่นเอาไปอะเอ้ยยาย เนี่ยมันมันไปไม่เองเลยจะเล่าไม่ได้ที่สุดเลยที่มามีวะแกเราไปมาอีกช่วงนั้นเองนะชีวิตคือเราปีสิอยู่อะไรประมาณนั้นนะเจสซี่อายว่าซีนเนี่ยสั้นยังไงซีนนี้จะมาเก่านะ ไม่งั้นเจ้าก็เอ้ยซีเอ็นเซนต์ดีใจมากมันจะรู้เนาะมาจะไปแล้วอีวะที่เองมันยังไม่รู้ใจตัวตายโอ้ยชิมาทาร์โอ้ยโอ้ตัวใหญ่แล้วก็มาพิจารณาโอ้ มันน่ะก็อยู่ไม่มีละทั่วอ่ะเปียมทีนี้นี่มันนี่งาเอาฉันเนี่ยมันไม่อายสิเนี่ยใจเราเชื่อกองน่ะอยู่ไม่ละทั่วฮะงาย้ายใจละฮะอ๋อใช่งาเนี่ยจะกูบอกมันเนาะงาทีนี้มาจะเอาแท้นี่เลยสู้บอกนี่งาคุณอยู่จำยาเนี่ยไอ้เนี่ยมวยอ่ะเนาะงาเอาแท้นี่เลยอ่ะอันนี้อ่ะพี่มา ไปนั่งเงี้ยเนี่ยเว้ยมีสุดท้ายเลยเดี๋ยวเดี๋ยวเห็นตาเราอยู่ท่าไรงั้นไปแล้วมาเลยที่เอ็นเอโอเห็นคุณรู้จักไม่ยากเลยเนี่ยประตูเว้ยเวลาละงามมากหมดแต่ชาประตูพี่เนี่ยเห็นที่ด้านในละทูเดี๋ยวงั้นเนี่ยบอกว่าเดี๋ยวเดี๋ยวละงั้นรู้มองมาเลยเนี่ยเช่นพี่มาสร้างช่องไหนงั้นไอ้เราเนี่ยเอ็มยังได้เอาคุณได้มาขวางช่องนะเดี๋ยวนี่เนี่ยไอ้ยาเว้ยไอ้ดาวไอ้ยาพี่มาท่าเอง ใช่ไหมพี่ผมมาเลยกูตั้งใจเอ๊ะไม่ที่บอกเสียเองฉันนั้นไม่ที่บอกเสียก็ไม่ใช่เนี่ยไม่ที่ก็ตีอะไรตัวไม่เตี้ยวก็ไม่เตี้ยวเสียเลยฉันพามเดียวเสียไม่บอกเสียเองยังไม่รู้ที่มันลาบ้าอู้โอ้ยังไม่รู้นายหลังมาไปเลยพี่แกลาตัวนี้สาวนายมาพามมาจะมาตีด่าบ้าไม่เอาเลยไม่เอาที่ไม่เอาเราโจทย์ใจนี่ละที่ยอมมาแล้วตัวไปตัวมาเลยไม่เอาเนี่ยผมมาปวดเอ๊ะยังไม่รู้ที่มันลาบ้าอู้เสียเอง เจ้าเลยจะมาลุ่มเลี้ยบ่าวจะมาลุ่มยืนตาโตตุ่มนาดีบ่าวเจ้ามาลุ่มเลี้ยบ่าวเสียยังไม่รู้ที่มันลาบ่าวตุ่มตีหุ่นยาอะเขมรเราตีละเจ้ามีเจ้าสอการะเจ้าก็เลี้ยบยาละเจ้าก็ติดเส้นโจชัวร์ละเปียตุ่มดีบ่าวเราตุ่มเป็นเราดีตัวมาเลยเขมรเราไม่เอาเราตีก็ตีอะไม่บ่าวจ้าตุ่มโดนยาช้าสุดไปไหม ตู้รู้ไม่รู้จะทำอะไรกับเสียแต่แค่ตัวเราบ้าแต่แค่บ้าหนูผู้บ้านเสียเองผู้บ้านเนี่ยโอ้ยังไม่มีที่อยู่มานานแล้วแม่มาถ้าไม่แม่เลยโอ้ตู้ไม่เพิกะคว้าสิ่งนี้ย้อนหนีมาลามติวว้าไอ้พ่อมาไหนได้เลยโอ้ตู้
นี่เลยยาบ่นี่เลยอเมียบ่าเฮ็ดเช็คแค่เลยบ่เฮ็ดเช็คแค่เลยบ่นี่เลยเมียแล้วกวยอพ่อแม่สิไม่เมียมาบ่สู่มางาเฮ็ดเช็คแค่เลยบ่มาบ่ยาบ่ทําไมซะกันเนี่ยยาอยู่ทําบ่บ่เลยมาละจ้ามีเลยยังามีเลยสิโลต่อได้ล่ะบ่ นี่เลย ก็หนีก่อนเนาะก้าวมาเลยกวยเฮ้ไม่ไม่อ่ะบ่ดูเลยจนว่าพ่อเอ้มีเย็นเมี้ยผิวเหยียวจ้าว่ะอ๋ออพ่อมีนี่เย็นเมี้ยผิวเหยียวจ้าโหแม่นําเมือบ่อพ่อจ้าผู้บาเลยกวยจนเนี่ยมาเย็นก่อนเด้มามีอกูโหลยောက်ลาเลยซื้อแล้วอพ่อมีนี่โหอพ่อตะเรียละจ้า อภวามีเลยส่งตัวเราหยัวมีเต็งโนอาจารย์อภวาเตียบาเลยอภวาเมียไม่มีดุขิตาอีสุบลานัยนาวขึ้นลบบาลูกเลยเด็ดๆๆอภวามีเลยอ่ะนี่เปโลอ่ะนี่เปโลส่งตัวอะไรกวยพอเปียวๆอ่ะพอมีส่งเลยสุร พ่อยอมนะเปโลเปโลพ่อมีอ่ะจนเราเจอตัวจริงๆอยู่อ่ะจนเราตู้ตําโบท้าดุจนเราพอตําไม่ท้าจนเราตู้โป้ลูกอุท่าอภวามีอ่ะไม่ไปบ่อยอ่ะลูกเลี้ยงเปล่าล่ะดิอภวาพามานามเลยบาละกวยเฮาเด้ พ่อมีอ่ะกูเฉยนี่อัตษิณนี่ชื่อนี่เตยดิตัวจนบ่าวสงกันมีถั่วตัวเดี๋ยวพ่อมีอ่ะมายาเมียเลยปริยจุยเลยตัวพ่อสิลาก็ได้หมดล่ะอืมไม่ลาบ่กวยไม่ลาบ่จนตัวไล่ชาเนี่ยบ่พ่อเอ้พ่อไม่เล่นมาเนี่ยไม่เล่นบ่ลูกนี่เอ้ อภวาหลุดจีบ่าก้าวมีเลยตูตะนี่อภวาสิอยู่ลาได้เฉิงจ่ายจนเราเปลี่ยนลาแก่บ่จนเราคุมอยู่บ่
กูว่านากูตาตีสุดแล้วอายังงมานี่เนี่ยกูพากูจุยไปเอาใส่ปูนี่มีอะไรหาเนี่ยไม่จ้างเงี้ยเมียวเมียวเปียงโนไม่หาเลยกูเลยยังงมาหารุมานุมานี่เอาใช่ไหมไม่ไปพี่ฮะเมียวเมียวมันเปียงเงี้ยฉันก็มาชี้ยังอ่ะพานี่แล้วงาขนาดจุยเจนเนี่ยฉันก็มาเนี่ยพาชี้นี่เลยงาไม่ไปกับพานี่เลยนี่แหละตีอาเว้ยอ๋อ พ่อหนูยังงมาชินอยู่เนี่ยพ่อเลยสาวตีอะไรปู่เลยนี่ไรปู่เราไม่เพียบผู้ก้าทำไมแม่งาเจ้าเท่เลยมาตัวเองงาอย่างงูยังดันท่านลาชินอีกด้วยด้วยเนี่ยแล้วงาใส่ปูมีอะฮะงาแต่เสียงเนี่ยชินเนี่ย กูเองก็ไม่ติดตัวไปหรอกงั้นสิเดี๋ยวเช่นนี้กูเองก็จะเช่นใจมาเชียงงูเช่าลาไปอ๋องั้นเนี่ยปัตตาสันเนี่ยนี่ตัวไรส่งจะมาไหมไอ้เช่นเดียวลูกเชนงั้นมาพ่อเดียวชินเนี่ยสาวตัวติดตัวไหนเนี่ยไอ้เจ้างั้นพ่อสิมาตัวเองค่ะทำไมไม่เลยงั้นเนี่ยเมียเอามาเปลี่ยนกันมาเชียงงูมาชินเนี่ยงั้นพ่อเหรอ ตัวก็ย่อเจนเลยไอ้ฮะงาพัสดุวะมึงเลยไอ้เรื่องนั้นเราว่าผู้เนี่ยงาคุยมีวันนี้เสียงมันไม่เก็บปัญญาเต็มอะไรไม่เก็บปัญญาเช่นแต่แกรู้ไหมอ่ะคุยเองก็ไม่ชอบอะไรสิหนูมันไม่มีอะไรเลยไม่เก็บปัญญาเลยเราพยายามเลยเราไปมาแล้วนี่ที่ปัญญาอีกแต่เด้นี่เป็นว่าตัวเด่นอะไรแต่เลยจ้าวิลีฮะนี่มันไม่ดีเลยนะนี่ไม่ยอมส่วนเองอะไรด้วยปัญญาเนี่ยสั่ง นี่เลยก้าวหน้าใจไม่เอาไปเนี่ยเปลี่ยนหลานๆๆดิบ่าวว่าอยากจะได้เดี๋ยวเขาไปอยู่นานนี่เขาเอ๊ะเอ๊ะเอ๊ะว่าว่าไม่ต้องเลยว่าว่าไม่มาเลยเลยจะเป็นผิวหรือว่าเอ๊ะ ยังกูยังนานเลยคบนานมีเลยไม่เจอไว้ยังไม่มีอย่างกูยาวนานเลยคบนานมีเลยไม่เจอไว้ว่าว่าไม่ก้าวเหนียวเนาะเอ๊ะก้าวเหนียวก้าวเหนียวมาเลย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 มาเล
ไม่รู้พี่ลาอะไรมีเลยแต่ไม่ว่าด้วยเจ้าหนูอะคุณหนูจะพี่ไปลาอะไรพี่มาพี่อะไรมีเลยมีเลยรู้เองน้องยังเสียไม่ดีบุ๊ซอพ่อป้าตีมาเลยมีเลยมันนี่อะไรวะเลยยังคงจะเอวลาบ้าเลยตุ๊กตุ๊กว่าจะลาวะเลย ตาโซตุยังงงเล่าหนีไปบ่มีเลยส่งไปบีลูกอพวัตเตอร์เจ้าเนี่ยจูบตาข้าได้บ้างเลยมีเลยอะคุณรู้มีเลยอุปยานด้วยเปล่าเนี่ยปงเสียวขวัญเสียวเนี่ยไม่รู้พี่ตาเลยมีเหรอว่าเอ๊ะแต่มี ตัวอยู่แค่ไหนสวะเนี่ยตัวไม่ไปจำมาทำไมพ่อว่าเอ๋ตัวตะมิโยตัวอยากเจ๊งกับบางเงี้ยลีเดียอันน่าจีทายตั้งเลยสั่งลีเดียของหนูไปตะมิโยเอ็นเอาอย่างมาตายยาวพ่อว่าเอ๋อะไรจังเลยลีตะมิโยกูหลุดแล้วมีลูกใหญ่ลูกแค่มีอ่ะพ่อว่าเอ๊ะกูเลยตัวที่ได้ลาบีสุดหรอตะมิโยภาษาเราอ่ะไหน ว่าตั้งอยู่แก่เมาดีรู้อาจารย์นะแต่ยามาชี้ได้รู้เนี่ยงามีเลยเว้ยกันละเก่ามาเลยเก่ามาเลย
现在飞到没有？看到，他们家刚好还是有两家的。哦，两家的吧？哦，他们们刚把我带来了，都是呀，明天一模一样的，压力是。好家伙！哦，今天我明天六天。伢说六天了，明天呀，要家里六，我他的六，我那表现。啊，好的是啊，好的。哦，今天我刚脑筋嘛急来着，都你那里呀，明天六还是啊？急什么？现在别动嘛，小二以前动嘛。哦，现在刚别给我一下，现在。爸爸，昨天来屋里聊了一点。喂，妈，别弄了。有快牌呗，有快牌。哇，阿叔，怎么都还没呢？还别动，阿叔来你哩，别动，阿叔。老外，老外来你哩。哎，哇，怎么都还没呢？都快了，都快完了，好快，好快了。哎，好啊。哎，今朝野工了。啊，忙野工，没天来嘞。花米就没票，只有拉多了。没拉包鬼。你的地我们拉吧屋。我见到我们另外那块，前面有地我们拉到了没啦？没拉吧屋鬼，没拉吧屋，都地我们拉，没拉吧屋。没拉吧屋鬼，地我要没拉吧屋，你的没拉吧屋鬼。不，我见到我们那边有阿婆。这种人没那么大病，也好看啥的呀，老婆。这种都来想你了，老婆。这种没人表吧，都拉完的人嘛了。啊，都要家里了，我比这种拉多的嘛了哈。没拉，没拉，也没拉，你那地方没拉。前面有地方拉多的嘛了？不对，你看我们累吗你？前面地方我拉多的嘛了？没有，没有。你来我妈妈不来管你。你跟我们听的，没面子的，我对你的。你跟我们那边的，拉倒了嘛啦，都他妈信你嘛啦。不对，不对，不对。跟我们那边，跟我们那边噻，都不骂嘞。老婆干的差评吗？好的，你呀，路谁没信的路？我米勒我路路没到，阿哥没我叫路的呀，我米勒出别皮。今朝跑天个都好跑不跑哎，跑天个都好跑。现在就在现在心里比较低下来着，从今次这么跑。妈妞，妈妞啦！
Ini yang sedar dah gua. Ini kau yang sedar, no. Kau malu ni. Shuri kau baru ya tak kuat dah bih sura tisai. Shuri udah la ya lah. Tanta la ya. Nizi yes sir. Usuda ya lah. Yes sir, yes apa lah. Kau jangan kau ni ya ni. Shuri sama kau tua ya deh. ผู้เลี้ยวชาเนี่ยจ๋าพี่เลยกูผู้เลี้ยวเตะผู้เลี้ยวคนนี้เป็นไงบ้างไม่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 ไม
ยังไม่อยู่เทม่ายังไม่อยู่สิล่ะเฮ้งาบ่าเฮ้ยังไม่อยู่งาคนเนี่ยไม่จ้าวล่ะเอ็งเนี่ยเอ็งอ่ะบอกเลยนี่เอ็งเนี่ยหลูเตี่ยวဝင်มาหลูแหละอะงาซู้เองหลูล่ะจิอ่ะยังไม่อยู่ชูเล่ชูเล่เนี่ยกูก็200แท้ชินเจินมากูบ่าใส่น็อตเชียร์ไม่รู้จังเออชูเล่อเปียนกองเปลี่ยนค้านไล่ป่ะเฮ้ยอยู่พี่ก้องไหนล่ะทำไมเอ็งนี่มันเดียวได้ล่ะปู่น้าดูเดียวหมดอ่ะเดียวนี่งาเดียวได้ป่ะมาเมียวอ้าน้องสินดีไปไม่ได้จะมาด้วยไหมเนาะเอ๊ะตะอะไรกันปะตูเล่ฮะอะไรกันผิวเล่หน้ามาอเยติจีเนี่ยจีเนี่ยอ๋ออะไรกันปะตูเล่ผิวเล่เนี่ยปะรู้ปะตานี่เลยหึโอ้โหใครเขาไปดูเลยนี่เรากูจะสับอะไรกูจะสับอะไรฮะจะสับอะไรกูเดี๋ยวรู้กับพี่วันนี้เลยฮะมีกว่าOh!
ผิวเหลืองสัจจะเราไม่ทาได้กูอัตตาเรียนจีเกิดผิวเหลืองไอ้กูก็คุณบ้ากูก็ผิวเหลืองอย่างเช่นเดียวกูผิวเหลืองอย่างเช่นเดียวกูผิวเหลืองอย่างเช่น ¡Gracias!